Alors, bon, mon lot, dîner d'adnaron, n'est-ce pas, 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 n'est-ce Wimika Dautan Dea Apain Li Tindangu Dini Celebio Lila Tincha Mata Jamebo. Ero, Yasavia Jenga, Homono Ye Kanago, Tombo Gine, Nashin Bido, Di Wimika Dautam, Hocha Tagera, Di Tombo Gigo, Tusane, Subido. ตุสวะไคเนเสียตะเป็ดเนี่ยอ่อนนี้เนี่ยเนาะตินซาပြီးတော့မြတ်စွာဘုရားရှင်ကိုလိုမြတ်ကစိတ်ဝင်စားပေးရပေါ့ဟောကြားပေးခဲ့တာတော့ဘယ်ပိုင်းဒီရောက်နေပြီလဲဆိုတော့ဘုံဘုံတို့ဒီခန္ဓာကိုယ်ကြီးဟာတဘာဝရှိနေတဲ့လောကတဘာဝတောင်ပို့ကြီးเนี่ยဘယ်ပုံပဲနေတူတယ်ဆိုတာလည်းလေ့လာခဲ့ကြပြီဒီတောင်ပို့ကြီးတွေကညာခံမှာမိโกတွေထွက်နေတာဆိုတာလည်းပဲဒါလေ့လာခဲ့ကြ မိကိုဆိုတာဂျန်စီမှုနဲ့တူတယ်နေပိုင်းမှာတခါတည်းမီးလျံတွေတောက်မီးလျံတွေထွက်နေတယ်ဆိုတာကလည်းပဲကံနေပြီလို့အားထုတ်နေတယ်ဆိုတာလည်းဘုံဘုံတို့ဖေးလာခဲ့ကြဒီမှာဗျမနဆရာကြီးဆိုတာကမြတ်စွာဘုရားရှင်ကိုရမယကိုတင်စားပြီးပြောဆိုတဲ့ဆိုတဲ့အကြောင်းလေးလေ့လာခဲ့ကြပြီတဲ့တူးနေတဲ့ဗျမနဆရာကြီးတူးခိုင်းတဲ့ဒီတောင်မိုးကြီးကိုတူးဆွနေတဲ့ တပည့်ဆိုတာကလည်းပဲယောဂီပုဂ္ဂိုလ်နဲ့တူတယ်ဆိုတာလည်းဘုံဘုံတို့နားလည်ခဲ့ကြပြီပေါ့အဲ့ဒီမှာအစမပြတူးဆွတယ်ဆိုတာဟာနောက်ပေါက်တူးပေါ့ပေါက်တူးကိုပေးတယ်ပေါ့ဇမနာဆရာကြီးကတပည့်ကိုပေါက်တူးကိုပေးပြီးတူးခိုင်းတာဆိုပေါက်တူးဆိုတာလည်းပဲဒါဝိပဿနာဉာဏ်ပညာနဲ့တူတယ်ဆိုတာလည်းသိခဲ့ပြီအဲ့ဒီပေါက်တူးနဲ့အစမပြတူးဆွတာလည်းပဲ တမ္မပဒံလုံးလာဝရိယနဲ့ဘုံဘုံတို့အစမပြရှုမှတ်ဝါမြအားထုတ်ရမယ်ဆိုတဲ့လုပ်ငန်းစဉ်သဘောတဘာဝကိုလေ့လာခဲ့ကြပြီပေါ့အဲ့တော့အဲ့လိုပေါ့ဘူးနဲ့အစမပြပေါ့တူးနဲ့ဒီခန္ဓာကိုယ်တောင်ပို့ကြီးတဲကတူးဆွပြီးတော့ကြိလိုက်တဲ့အခါအူဆုံးဘာကိုတွေ့ရတယ်လဲဆိုတော့ဒီခန္ဓာကိုယ်တောင်ပို့တောင်ပို့ကြီးတဲကမင်းတို့ဆိုတာကအူဆုံးတွေ့ရတယ် အဲ့ဒီမင်းတို့ဆိုတာဟာဘာလဲဆိုလို့ရှိရင်မြတ်စွာဘုရားရှင်ကိုရမျက်ကြီးကတော့ပါဠိတော်မှာတော့အဝိဇ္ဇာကိုဆိုလိုတာနော်အထကရာမှာတော့ဖွင့်ထားတယ်အဲ့ဒီအဝိဇ္ဇာဆိုတာမျိုးစုံရှိတဲ့အထဲမှာမှဒီအဝိဇ္ဇာဆိုတာကတခြားအဝိဇ္ဇာမဟုတ်ဘူးတဲ့ဝိပဿနာရှုနည်းမှတ်နည်းကိုမသိတာနားမလဲတာကိုအဝိဇ္ဇာလို့ခေါ်တယ်နော် ဒါကြောင့်မလို့မင်းတို့ဆိုတာရှုမှတ်နည်းကိုမသိတာမသိတဲ့အဝိဇ္ဇာပဲဒါကြောင့်မလို့စောင့်ဖို့အတူမှာတော့မင်းတို့အဝိဇ္ဇာဖာမာဒေါသလာနခွမှတ်ကြယူမှဒီဆိုပြီးတော့နော်ဒီလိုစောင့်ဖို့လေးမားစီဆရာတော်ဘုရားကြီးကတော့လွယ်လွယ်ကူကူယောဂီပုဂ္ဂိုလ်တွေမှတ်သားလို့လွယ်အောင်စောင့်ဖို့လေးလုပ်ပေးထားခဲ့တယ်အဲ့တော့ဒီခန္ဓာကိုယ်တောင်ပို့ကြီးတဲ့ကဘုံဘုံတို့ တူးဆွတဲ့တူးဆွတဲ့တူးဆွတိုက်တဲ့ခန္ဓာကိုယ်တောင်ကိုကြီးကိုခန္ဓာကဝိပဿနာဉာဏ်ပညာနဲ့ဒူတဲ့ပေါ့တူးလေးနဲ့တမ္မပဒံဝိရိယနဲ့ဒူတဲ့ဝိရိယအစမပြတူးဆွလိုက်တဲ့အခါဒီမင်းတို့ဆိုတာတွေ့တယ်အဲ့ဒီမင်းတို့ဆိုတာဝိပဿနာရှုမှတ်နေကိုမတိနားလဲတဲ့အဝိဇ္ဇာအဲ့ဒါဖယ်ရှားပြရမှာနော်အဲ့ဒါဖယ်ရှားပြရမှာဘယ်လိုဖယ်ရှားမလဲဒါလဲ ဖေရှားဝင်ဖေရှားတဲ့နီလန်တာနော်အဲ့မင်းတို့ကိုဖေရှားဖို့ဆိုတာနော်နီလန်ရှိတယ်ပေါ့အဲ့တော့မြတ်စွာဘုရားကညီမပါဠိလိုလင်ကီလို့ခေါ်တဲ့မင်းတို့မင်းတို့ဆိုတာအဝိဇ္ဇာနဲ့တူတယ်ဆိုဖြေကြတော်မူတယ်ဘာကြောင့်ဒီမင်းတို့လင်ကီလို့ခေါ်တဲ့မင်းတို့ဟာဘာကြောင့်အဝိဇ္ဇာလို့မြတ်စွာဘုရားကဟောတော်မူရတာလဲဆိုတော့အထကရာမှာတော့ဥပမာလေးပေးပြီးတော့ကုသိုလ်ရှင်နေမြင်လွယ်အောင်ပေါ့
မြတ်စွာဘုရားကဥပမာပေးတဲ့နေရာမှာတော့တကယ်ကိုဟလာအတုမရှိနော်အတုမရှိတဲ့ပုဂ္ဂိုလ်ကြီးပုဂ္ဂိုလ်မြတ်ကြီးပါဘာလို့လဲဆိုတော့တပ္ပညုတ္တဉာဏ်တော်ကြီးနဲ့သင်္ခါရဝိကာရလက္ခဏပညာနိဗ္ဗာန်ဆိုတဲ့တိအတင်းတိတိုက်တဲ့နော်ညေယဓမ္မတရား၅မျိုးကိုအပိုင်းခြားမရှိကုံစင်အောင်သိမြင်တော့နားလည်ထားတဲ့အတွက်ဥပမာပေးရတဲ့နေရာမှာလေမြတ်စွာဘုရားအမတန်မှဟလာအံ့ဩစရာကောင်းတယ်ပေါ့ဒီနေရာမှာလင်ကြီးလို့ခေါ်တဲ့ဦးဆုံးဒီခန္ဓာကိုယ်တောင်ပေါ်တဲကတူးဆွထုတ်လိုက်လို့တွေ့လာတဲ့မင်းတို့ဆိုတာအဝိဇ္ဇာလို့မြတ်စွာဘုရားဘာလို့ဟောတော်မူရတာလဲဘာလို့တင်စားပြီးတော့သုံးတော်မူရတာလဲလို့အထာဂရာမှာနားလည်အောင်ဥပမာလေးနဲ့ဘယ်လိုဖွင့်ပြထားလဲဆိုဥပမာတဲ့မြို့တွင်းကိုမြို့တွင်းမဲ့ဖြစ်ဖြစ်အိမ်တွင်းမဲ့ဖြစ်ဖြစ်ပေါ့နော်မြို့တွင်းအိမ်တွင်းကိုဝင်ထွက်အရာဖြစ်တဲ့တကားကိုပိတ်ပြီးတော့မင်းတို့ကိုချထားတယ်မင်းတို့ချထားတယ်ဆိုခုခေတ်တကားနဲ့ပြောရင်တော့ lock ချထားတယ်ပေါ့အင်္ဂလိပ်လိုပြောရင်တော့နော် lock လောက်ထားတယ်ပေါ့နော်အဲ့လိုမင်းတို့ချထားလိုက်တယ် lock လောက်ထားလိုက်ပြီဆိုလို့ရှိရင်လူအပေါင်းရဲ့မြို့တွင်းမြို့ပြင်သွားလာဝင်ထွက်မှုဆိုတာမဖြစ်နိုင်တော့ဘူးမြို့တွင်းထဲမှာရှိနေတဲ့လူတွေဒါမှမဟုတ်ရင်အိမ်တွင်းထဲမှာရှိနေတဲ့လူတွေကလည်းပဲအဲ့မြို့ပြင်အိမ်ပြင်ကိုမထွက်နိုင်တော့သလိုမြို့ပြင်အိမ်ပြင်မှာရှိနေတဲ့လူတွေကလည်းပဲမြို့တွင်းအိမ်တွင်းထဲကိုဝင်ဖို့ရဘယ်နည်းနဲ့မှမဖြစ်နိုင်တော့ဘူးနော်ဒါကြောင့်မလို့ဒီဥပမာတိုင်းပဲတဲ့ဥပမာမိမိတို့ခန္ဓာကိုယ်မှာလာပြီးတော့ဒီဥပမာကိုထင်ဟကြည့်လိုက်တဲ့အခါတတ္တဝါတွေရဲ့ဉာဏ်ဆိုတဲ့တကားဝမှာဒီနေရာမှာဉာဏ်ဆိုတာတကားနဲ့ဥပမာပေးထားဥပမာတွေကခုနပေးထားတဲ့ဥပမာတွေမှာဉာဏ်ဆိုတာတကားလေးနဲ့တူနော်ဘယ်ကိုဝင်ထွက်တာလဲဆိုတော့ဘယ်မြို့လဲဆိုတော့နိဗ္ဗာန်ဆိုတဲ့မြို့ကိုဝင်ထွက်လို့တာဉာဏ်တကားလေးနဲ့ပဲဘုံဘုံတို့ကအဝင်ထွက်လို့ရတာနော်ဉာဏ်တကားလေးကပဲနိဗ္ဗာန်ကိုဝင်နိုင်တယ်အဲ့တော့အဲ့ဒီဉာဏ်ဒီဥသောတကားမှာအဝိဇ္ဇာဆိုတဲ့အဲ့ဒီမင်းတို့နဲ့လော့ချထားလိုက်တယ်နော်လောက်ချထားလိုက်မယ်ဆိုလို့ရှိရင်အဲ့ဒီတ ত্ত্ব ဟာအဲ့ဒီပုဂ္ဂိုလ်နိဗ္ဗာန်ကိုဘယ်လိုမှဝင်လို့မရတော့နိဗ္ဗာန်ကိုရောက်စေတတ်တဲ့ဉာဏ်ဒီဟူသောသွာလာခြင်းဟာပျက်စီးသွားတယ်ဒီမှာဥပမာတင်သွားတယ်နိဗ္ဗာန်ကိုသွားတယ်ဆိုတော့လေဘုံတို့ကမဂ်ကင်၈ပါးပွားတာပဲမဂ်ကင်၈ပါးပွားမဂ္ဂသစ္စာသစ္စာ၄ပါးမှာနော်မဂ္ဂသစ္စာဆိုရယ်မဂ္ဂင်၈ပါးပွားတာမဂ္ဂင်၈ပါးပွားတာအဓိကပါလဲဆိုလို့ရှိရင်ပညာမဂ္ဂင်ပညာနဲ့ပဲဒီနိဗ္ဗာန်ကိုပိတ်ဖုံးထားတဲ့ကိလေသာတွေကိုဖယ်ရှားနိုင်တာဆိုတော့ပညာဉာဏ်အဓိကပေါ့နော်ဒါကြောင့်မို့နိဗ္ဗာန်ကိုသွားတာဉာဏ်နဲ့သွားတယ်လို့ပဲဆိုလို့ရတယ်ပေါ့ဉာဏ်နဲ့ပဲသွားလို့ရောက်နိဗ္ဗာန်ကိုတခြားနိလန်းနဲ့တော့မရောက်ဘူးအဲ့တော့ဒါကြောင့်မို့သာဂရမကဒီဥပမာဟာတစ်ခါတည်းကိုတကယ်ကိုဟုတ်လားဆက်ဟပ်ပြီးတော့နိဗ္ဗာန်ကိုညံနဲ့သွားတာနိဗ္ဗာန်ကိုရောက်စေတတ်ကရောက်စေတတ်တာကညံပဲအဲ့ဒီညံခုနတကားနဲ့လဲတူတယ်ပေါ့နော်အဲ့မှာအဝိဇ္ဇာညံမှာအဝိဇ္ဇာမင်းတို့ချလိုက်ပြီဆိုလို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်ကနိဗ္ဗာန်ကိုဘယ်တော့မှရောက်ဖို့ရအကြောင်းမရှိတော့ပါဘူးဒါကြောင့်မလို့တဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကတပ်မညုတ္တဉာဏ်တော်ကြီးနဲ့နော်ဒီအမှန်ကမကြံရအောင်လုံးဝဆုံးလင်းအကုန်မြင်တပ္ပဉ္ဉံတော်အစွမ်းတည်းဆိုတဲ့အတိုင်းပဲနော်တပ္ပဉ္ဉံဉာဏ်တော်မြတ်ကြီး ਨੇ မင်းတို့ဆိုတာအဲ့ဒီအဝိဇ္ဇာကိုပြောတာအဲ့ဒီအဝိဇ္ဇာဆိုတာလည်းပဲခုနပြောတယ်ဘယ်လိုရှုမှတ်ရမယ်ဆိုတော့ရှုမင်းကြီးမှတ်နည်းကိုမသိတာပဲဆိုလိုတယ်ပေါ့ဒီနေရာမှာတော့ခုနကဉာဏ်ဆိုတဲ့တကားလေးမှာအဝိဇ္ဇာမင်းတို့ချထားလိုက်မယ်ဆိုရင်နိဗ္ဗာန်ကိုမရောက်နိုင်တော့ဘူးဒါကြောင့်မလို့နိဗ္ဗာန်ကိုလိုချင်တဲ့နော်နိဗ္ဗာန်ကိုတန်ဖိုးထားတဲ့နိဗ္ဗာန်ကိုမြတ်နိုးတဲ့နိဗ္ဗာန်ရဲ့
တန်ဖိုးကိုနားလဲတဲ့ပုံကိုယ်တွေအတွက်ကတော့အဲ့ဒီအဝိဇ္ဇာဆိုတဲ့မင်းတို့ဟာတကယ်ကိုဒါဘုံဘုံတို့ဖယ်ရှားပြရမယ်အရာပဲသူရှိနေရင်တော့ဘယ်လိုမှနိဗ္ဗာန်ဆိုတဲ့မြို့ကိုဘုံဘုံတို့ဝင်ရောက်နိုင်မှာမဟုတ်ဉာဏ်ဆိုတဲ့တကားကနေပြီးတော့ဝင်နိုင်မှာမဟုတ်ဘူးပေါ့နော်ဒါကြောင့်မို့လို့မြတ်စွာဘုရားရဲ့ဟောဒီဝိမိကတုတ်တံမှာဒီဥပမာလေးကတိတ်ပြီးတော့ဒါတန်ဖိုးရှိတယ်ပြောမယ်ဆိုလို့ရှိရင်တန်ဖိုးရှိတယ်တဘာဝကလည်းတိတ်ပြီးတော့ဟတ်ဆပ်မိတယ်နော်ဘယ်သူမှငင်းလို့မရအောင်ဒီဥစ္စာအဲ့တော့ခန္ဓာကိုယ်တောင်ပေါ်ကြီးတဲ့ကဘယ်ထုတ်တူးထုတ်ပြရမှာနော်ဖယ်ရှားပြရမှာကဥစွာပထမဘာလဲဆိုရင်ဝိပဿနာအာထုံကြီးကိုမတိဘူးမတိတဲ့အဝိဇ္ဇာပဲအဝိဇ္ဇာမင်းတို့ပဲအဲ့တော့အဲ့ဒီအဝိဇ္ဇာဆိုတဲ့မင်းတို့ကိုဖယ်ရှားဖို့ရလဲဘာလို့ရမလဲဆိုတော့ဝိပဿနာကမ္မထံကိုသင်ယူရမယ်ဟုတ်လားဆွေးနွေးရမယ်မေးမြန်းရမယ်ဒီလုပ်ငန်းတွေကိုကြာကြာနာနာလုပ်သင့်တယ်လို့မြတ်စွာဘုရားကဟာဒီဥပမာထဲမှာတခါတည်းညွန်ပြတော်မူလို့ရင်းပါပဲဒီလောက်ဒီဘုံတို့နားလည်အဝိဇ္ဇာဆိုတဲ့မင်းတို့ကိုဖယ်ရှားဖို့ဆိုတော့ဥစွာပထမပြုအောင်မှာဥပဒနာကမ္မထံကိုဖယ်လို့ပဲပုံအထုတ်ရတယ်ဆိုတော့အထုတ်ကြာကြာနာနာအထုတ်ထားတဲ့နော်အတွေ့အကြုံရှိတဲ့နော်ဒါမှမဟုတ်လဲစာပေပရိယတ်မှာနားလဲကျွမ်းကျင်တဲ့စတဲ့စတဲ့ပုဂ္ဂိုလ်တွေထံမှာသင်ယူခြင်းဆွေးနွေးခြင်းမေးမြန်းခြင်းဆိုတာတွေကိုကြာကြာနာနာတည်တည်ချာချာပြည့်လို့တင်ပါလေပြည့်လို့ပြီးတော့မှဒီအဝိဇ္ဇာဆိုတဲ့မင်းတို့ကိုဖယ်ရှားရမှာနော်အဲ့တော့ခုနပြောသလိုပဲအဝိဇ္ဇာဆိုတာကမတိမှုကိုပြောတာမတိမှုဆိုတာသူ့အရာနဲ့သူနေရာမျိုးမျိုးမတိတာအမျိုးမျိုးရှိနေတယ်ပေါ့နော်တစ္ဆာ၄ပါးမတိတာလည်းအဝိဇ္ဇာပဲညာတော့ပြန်တယ်တစ္ဆာ၄ပါးမတိတာအဝိဇ္ဇာဆိုပြီးတော့နော်ပြောကြဒါလည်းသူ့နေရာနဲ့သူဟုတ်တယ်ဒီတုတ်တံဒီနေရာမှာတော့တုတ္တမယဉဏ်စိန္ဒမယဉဏ်နဲ့ပယ်ရမယ်ကမ္မထံအာထုံဤကိုမတိတဲ့အဝိဇ္ဇာကိုပဲဒီနေရာမှာမင်းတို့လို့ဆိုလိုတယ်လို့ဒါတေသေးချာချာခြေချနာနာတော့ဒါဘုံလို့နားလည်ထားဖို့လိုတယ်ပေါ့မတိနားမလဲရင်ဘလို့မှချက်လို့ပြုတ်လို့နော်စနေတကြမှာဖြစ်နိုင်မြမစကပုံတော်ရှိရပါလေเสียมาปะเองงบิพุทธองค์มาหรอพระพุทธองค์หรอเนาะอกุดิโลโลกุตระหลงงานนี้ဖြစ်တဲ့เนาะဘုံတော့กิเลสตาကိုဖယ်ရှားဖို့ရာဒီလုပ်ငန်းကြီးကကြီးမားတဲ့လုပ်ငန်းကြီးဒီလုပ်ငန်းကြီးကိုအထုတ်ဖို့ရာဆိုတာကတိတ်နာအရေးကြီးတာเนาะဘုံတော့ဒီနီလန်းကိုမသိဘူးဆိုလို့ရှိရင်ဘယ်လို့မှဘုံတော့ကဒီနီလန်းကိုအောင်းအောင်းမြင်မြင်နဲ့ဘုံဘုံတို့အဲအာထုတ်ဖို့လုပ်ဖို့မဖြစ်နိုင်အောင်းမြင်အောင်လုပ်ဖို့မဖြစ်နိုင်နော်အောင်းမြင်အောင်လုပ်ဖို့မဖြစ်နိုင်ဒါကြောင့်မလို့မိမသိရင်ဘယ်ဟာပဲဖြစ်ဖြစ်လောကမှာခက်ခဲသလိုပဲဟောဒီဝိပဿနာလုပ်ငန်းဒီကိလေသာဖယ်ရှားတဲ့လုပ်ငန်းစဉ်မှာတော့မိမသိရင်တော့ဘယ်လိုမှမဖြစ်နိုင်မိမသိရင်အမှန်တမ်းလွယ်ကူတဲ့အလုပ်ကလေးပဲဖြစ်ဖြစ်ခက်ခဲနေတတ်တယ်ဒါကြောင့်မို့နိတိမှုဟာအလွန်တရာမှအရေးကြီးတယ်ဒါကြောင့်မို့ဥစွာပထမဟာဒီတောင်ပေါ်လေးတဲကတူးထုတ်ပြရမှာအဲ့ဒီရှုနီးမှန်နီးကိလေသာတွေကိုဖယ်ရှားတဲ့နီလန်းကိုမသိတဲ့အဝိဇ္ဇာဆိုတဲ့မင်းတို့ကိုမလုပ်ပြရမှာလဲဆိုတော့ဖယ်ရှားပြရမှာဒီအဝိဇ္ဇာမင်းတို့ဂလန့်ကိုဖြုတ်ပြရမှာပေါ့ဆိုလိုတာနော်ဒါတော့ဘုံဘုံတို့ဝိပဿနာရှုနည်းကိုမသိလို့ဆုံးရှုံးရတာဟာအမှန်တမ်းမှထင်ရှားတယ်လောကမှာနော်တမထဇံကိုအောင်မြင်ပေါက်ရောက်ထားတဲ့တမထဇံထဲမှာဆိုလို့ရှိရင်လည်းပဲရူပဇံနဲ့အရူပဇံဆိုပြီးတော့လောကီဇံနှစ်မျိုးရှိတယ်ပေါ့ဘုံဘုံတို့ကုသရှင်တွေသိတာပါတယ်အဘိဓမ္မာလေ့လာတဲ့ပုဂ္ဂိုလ်တွေဆိုရင်ရူပဇံဟာ၄ပါးသို့မဟုတ်၅ပါးပေါ့တုတ်တံနေမှာတော့၄ပါးဟောများတယ်ပေါ့အခုဒီမှာတုတ်တံမှာတော့၄ပါးပေါ့ဒါကြောင့်တမာဘတ်၈ပါးလို့လည်းသုံးတယ်ဒီရူပဇံ၄ပါးနဲ့အရူပဇံ၄ပါးကိုတမာဘတ်၈ပါးလို့လည်းသုံးတယ်ပေါ့အတမထပေါ့နော်အဲ့ဒီတမထဇံကိုပေါင်ပ
အောက်ရောက်ပေါင်အောက်အောင်မြင်အောင်ပေါက်ရောက်ထားတဲ့အရူပဇံဖြစ်တဲ့အာကိဉ္စဉ္ညာယနာဇံဆိုတာအရူပဇံနဲ့မှဆိုရင်ဒါသူကတတိယမြောက်ဇံပဲပေါ့တတိယမြောက်အရူပဇံဖြစ်တဲ့အာကိဉ္စဉ္ညာယနာဇံကိုရထားလဲအာလာရယတိကြီးပေါ့အာလာရယတိကြီးနဲ့နေဝတင်ညာနာတင်ညာယနာဇံဆိုတဲ့အရူပဇံမှာထိတ်ဆုံးဖြစ်တဲ့နော်အနေဝတင်ညာနာတင်ညာယနာဇံကိုရထားတဲ့ရာမဆိုတဲ့ယတိကြီးသူတို့ဟာမြတ်စွာဘုရားအလောင်းတော်နော်ဖျားမဖြစ်ခင်ကသူတို့ရှိမှသွားပြီးတော့နီးခံပြီးတော့အဲ့ဒီဇံတွေကိုရအောင်အထောက်ဖူးတယ်နော်အထောက်ဖူးတယ်မြတ်စွာဘုရားဟာတခဏချင်းပဲသူတို့ရတဲ့ဇံတွေသူတို့ရထားတဲ့အတိုင်းပဲရတာပဲဒါမှလည်းမြတ်စွာဘုရားအသိတယ်ဖျားအလောင်းတော်အသိတယ်ဒါတွေဒီဇံတွေဟာသေးချင်းကနေမလွတ်မြောက်နိုင်သေးဘူးသေချင်းတရားကနေဘလို့မှမလွတ်မြောက်နိုင်သေးဘူးဒါကြောင့်မလို့ဒီဇံတွေဟာတည်ခြင်းကိန်းတဲ့တရားမဟုတ်သေးဘူးမြတ်စွာဘုရားသူတို့ရှိရနေထွက်ခွာပြီးတော့ကိုယ်တိုင်ဒီဝိပဿနာအထုတ်တဲ့နိလန်းကိုကိုယ့်ဘာသာကိုရှာဖွေဖော်ထုတ်ပြီးတော့ကိုယ်တိုင်ကျင့်သုံးပြီးတော့အခုဟောထားခဲ့တာပေါ့နော်ဒါကြောင့်မလို့အဲ့ဒီလောကီမှာထိတ်ဆုံးဉာဏ်ပညာကြီးတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အာလာရနဲ့အာလာရယတိကြီးနဲ့ရာမယတိကြီးဟာဘုရားရှင်ဘုရားဖြစ်တော်မူပြီးတဲ့အခါကျတော့သူဘုရုတရားဟောရမလဲဆင်ရင်ကြည်လိုက်တဲ့အခါကျတော့သူတို့ဟာရပ်ပိုင်းလေးပဲအာလာရယတိကြီးဆို9ရက်ဘုရားမဖြစ်ခင်9ရက်လောက်ကသူဟာသေပြီးတော့အရူပဘုံရောက်ရာမယတိကြီးကတော့လွန်ခဲ့တဲ့ညကမှနော်သေပြီးတော့သူလည်းပဲအရူပဘုံရောက်သွားတဲ့အခါကျတော့ညစွာဘုရားသာသနာမရှိသေးခင်မှာဝိပဿနာမရှိနီးအာမထုံနီးကိုမသိတော့သူတို့ကဒီနာနဲ့နဲ့ရက်တန့်ပြီးတော့သေသွားတော့အရူပဘုံရောက်သွားတာဘလောက်ဘုံဘုံတို့ဟုတ်လားဘုရားသာသနာတော်တွင်မှာရနိုင်တဲ့ဒီဝိပဿနာအထုံနီးနဲ့နော်ရက်ပိုင်းလေးလွဲချော်သွားတာနော်ဒီပုဂ္ဂိုလ်တွေကမက်ဖို့ရဖို့ရအမတန်မှဉာဏ်ကြီးတဲ့ရနိုင်တဲ့နော်ဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဉာဏ်ကြီးတဲ့ပုဂ္ဂိုလ်အဲ့ဒီခွင်လန်းကြီးကနေပြီးတော့ဆုံးရှုံးတော်တော်မြတ်စွာဘုရားရှင်ကိုတော်မြတ်ညီးတွားတော်မူတဲ့မဟာဇာနီယောအာလာရောကာလာမောမဟာဇာနီယောဥဒဂောရာမဘုဒ္ဓောတဲ့နော်အာလာရဆိုတဲ့ကာလာမဟာလာအမျိုးຫນွယ်ကယတိကြီးကလည်းအလွန်တရာမအကြီးအကျယ်ဆုံးရှုံးကြီးဆုံးရှုံးသွားပြီတဲ့နော်ရာမဘုဒ္ဓလို့ခေါ်တဲ့ဥဒဂယတိကြီးလည်းပဲအဲ့ဒီရနိုင်တဲ့မတ်ဖို့နိဗ္ဗာန်အခွင့်အလမ်းကနေပြီးတော့အကြီးအကျယ်ဆုံးရှုံးသွားပါပြောလားဆိုပြီးတော့မြတ်စွာဘုရားကိုရတော်တိုင်းညှိတွားတော်မူတယ်။နော်။ဒါကြောင့်မလို့ဝိပဿနာကမ္မထံအာထုံနည်းကိုမသိဘူးဒီအဝိဇ္ဇာမင်းတို့ကအဲ့ဒီခုနပြောတဲ့ပုဂ္ဂိုလ်ကြီးနှစ်ယောက်အာလာရယတိကြီးနဲ့ဥဒကယတိကြီးတွေရဲ့ဉာဏ်တကားမှာဘာထိုးခံထားရတာလဲ။မင်းတို့ထိုးခံထားရတာ။ဟဲ့မင်းတို့ထိုးခံတာအဝိဇ္ဇာဆိုတဲ့မင်းတို့လေထိုးခံထားရတာဟုတ်တယ်မလား။ဒါကြောင့်မို့သူတို့ကနိဗ္ဗာန်တကားကိုနိဗ္ဗာန်ကိုဝင်နိုင်ရဲ့လားနိဗ္ဗာန်မြို့ကိုဝင်နိုင်ရဲ့လား။မဝင်နိုင်ပါဘူးခင်ဗျာ။ဝင်နိုင်ဘူးဝင်နိုင်တော့မှတော့ကပ်ပြီးတော့လွှဲသွားတာ။အမတန်မှဆုံးရှုံးတယ်မြတ်စွာဘုရားညှိတွားရင်လည်းညှိညွရင်လည်းညှိညွတော်မူလောက်တာပေါ့။နော်ဆုံးရှုံးသွားတာ။ဒါကြောင့်မို့လို့ဒီတုတ်တန်ဒေသနာတော်မှာမြတ်စွာဘုရားဥစွာဖုံဖုံတို့ရဲ့ခန္ဓာကိုယ်တောင်ပို့လေးတဲကတူဖော်ဖေရှားပြရမယ်အရာဒီဒီမင်းတို့နဲ့တူတဲ့အဝိဇ္ဇာတရားပါပဲနော်ဒါကြောင့်မြတ်စွာဘုရားရှင်ကိုရောင်မြတ်ကဝိမိကတုတ်တယ်အဲ့ဒီလိုဟောထားတယ်ဒါဖုံဖုံတို့နားလည်ဖို့ဥစွာပထမဩဒီယတိကြီးနှစ်ပါးမှသာဒီဝိဇ္ဇာမင်းတို့ထိုးခံထားရမှာမဟုတ်ဘူးငါတို့ဟာလာတန်ត្រာမှာကျင်လဲလာတာငါတို့လည်းပဲဒီယတိကြီးနှစ်ပါးလိုပဲဉာဏ်ဆိုတဲ့တကားလေးမှာအဝိဇ္ဇာမင်းတို့ထိုးခံထားရပါလားလို့ဟောဒီလိုတံဝေကလည်းယူဖို့ခေါင်းပါဘာလို့ဆိုတော့ဝိပဿနာအလောက်ကတံဝေကနဲ့ရှင်မှသူကအားပါတော့နော်လှုပ်လှုပ်တဲ့ခါအားပါတံဝေကနဲ့အမြဲတမ်းရှင်တာတပုံပုံစားတဲ့အရှိပြီးခဲ့တဲ့သင်္นานတွေမှာလည်းပြောခဲ့ပါတယ်ဆက်ဆက်နေနော်အဲ့တော့
အဝိဇ္ဇာမင်းတို့ကိုဒါဆိုရင်ဟုတ်ပြီဒီအဝိဇ္ဇာမင်းတို့ထုတ်ခံထားရတယ်ဒီလိုထုတ်ခံထားရတဲ့အတွက်ကြောင့်မလို့ခန္ဓာဆင်းရဲတဏ္ဍရာဆင်းရဲတဏ္ဍရာထဲမှာကျင်လည်ရတယ်ဆိုတာဒီခန္ဓာတွေရနေတာယုံနဲ့နှစ်ပါးဆိုတဲ့ခန္ဓာတွေရနေတာဘယ်မှာပဲဖြစ်ဖြစ်လူဖြစ်ဖြစ်နတ်ဖြစ်ဖြစ်ဗြဟ္မာဖြစ်ဖြစ်အရေလိမ့်စံပိဋ္ဌာဆိုတဲ့မကောင်းတဲ့ဘုံဌာနမှာပဲဖြစ်ဖြစ်32ဘုံ32နိုင်ငံဟုတ်လားဘုံ3ပါးကာမဘုံရူပဘုံအရူပဘုံဘယ်နေရာမှာပဲဖြစ်ဖြစ်ပါခန္ဓာရလို့ကတော့ဘုံဘုံတို့ကခန္ဓာဆင်းရဲဆိုတဲ့တွေ့ရမှာဘယ်သူမှမလို့တန္တရာဆင်းရဲဆိုတာတွေ့ရမှာဘာလို့လဲတန္တရာဆင်းရဲဆိုတာကိုယ်ကကံနေအာထုတ်တာခန္ဓာရင်းတည်ပြီးတော့ကံနေအာထုတ်တာလဲဆိုတော့ဒီကံနေကသူကခန္ဓာရှိကျိုးပေးရနော်ကိလေသာနဲ့တွဲပြီးတော့ကိလေသာလည်းရှိကံကလည်းလောက်ထားပြီးသားဖြစ်နေတယ်ဆိုတော့သူကအကျိုးပေးဖို့ရာဘုမုန်းတို့ကောင်းကင်မှာလေးမြန်နေတန်းစီပြီးတော့လေးစိတ်မှာဆင်းဖို့ရာဟာလာတန်းစီနေတယ်လို့ဘုမုန်းတို့ရဲ့တဏ္ဍာမှာဉာဏ်မျက်စီလေးနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်အတိတ်ကပြုထားတဲ့ကုသိုလ်ကံအကုသိုလ်ကံဆိုတဲ့ကံတရားတွေဟာတန်းပြီးတော့နေအကျိုးပေးဖို့ရာအတွက်စောင့်အခွင့်အရေးစောင့်နော်ဒါကြောင့်မလို့အဲ့ဒီလိုငါတို့လည်းပဲဒီလိုမျိုးဟာလာဒီအဝိဇ္ဇာမင်းတို့ထိုးခံထားရကြောင့်မလို့အမှန်တိုင်းမသိခန္ဓာကိုနားလည်အောင်အထုတ်နိုင်တဲ့ဝိပဿနာနိလန်းကိုမသိတော့ဉာဏ်တကားကနေပြီးတော့ခန္ဓာတန္တရာဆင်းရဲခန္ဓာဆင်းရဲတွေရဲ့ကင်းလို့ရနော်နိဗ္ဗာန်ကိုငါတို့မရောက်နိုင်ကြဘူးဆိုတာကိုဘုံဘုံတို့နားလည်ဒါဆိုရင်အဝိဇ္ဇာမင်းတို့ကိုဘယ်ပုံဘယ်နည်းဖွင့်လက်ကြမလဲ lock ချထားတယ်ဆိုရင်အဲ့ lock ကိုဖြုတ်ဖို့ရာဆိုတာ key ဆိုတဲ့တော့မလိုဘူးလားတော့လိုတယ်နော်အဲ့တော့ဒီတော့ဆိုတာလည်းပဲတခြားမဟုတ်ဘူးဟောဒီမှာဝိပဿနာအာထုံနည်းကိုမသိလို့တဏ္ဍာလောအဝိဇ္ဇာမင်းတို့ထိုးခံထားတယ်နော်လူနဲ့ပြမတတ္တဝါတွေအတွက်ဒီအဝိဇ္ဇာဆိုတဲ့ဒီမင်းတို့ဟာနော်ဘုံဘုံတို့ဘာနီးနဲ့မြတ်စွာဘုရားကဖွင့်ပေးခဲ့ရလဲဆိုတော့တတိပဌံနီးတတိပဌံနီးဟာတော့ဘာကိုဖွင့်ဖို့လဲဆိုရင်အဝိဇ္ဇာမင်းတို့ကိုဖွင့်ဖို့အဝိဇ္ဇာမင်းတို့ကိုဖွင့်ပေးဖို့ဖွင့်လက်ဖို့မြတ်စွာဘုရားကတတိပဌံနီးနဲ့ဖွင့်လက်တတိပံဆိုတော့တော့လေးရှိတယ်အဲ့တော့လေးကိုပေးပြီးတော့အဝိဇ္ဇာမင်းတို့ကိုမလုပ်ပေးခဲ့တာလေဖွင့်ပေးခဲ့ပါတယ်ဗျာဖွင့်ပေးခဲ့ပါတယ်ဘုံဘုံတို့ဖွင့်ပေးခဲ့တယ်ဘုံဘုံဟုတ်လားဒါဖန်မြတ်စွာဘုရားရဲ့သာသနာနဲ့တွေ့မှရတဲ့အခွင့်အရေးတော့ကုသရှင်နေလွယ်လွယ်ကူရတယ်လို့တော့မထင်လိုက်နဲ့ပေါ့တတိပံဆိုတဲ့စကားလုံးလေးကိုကြားရတာဟိုသာသနာတော်ရင်းစကားလုံးပဲတဲ့သာသနာပမှာဒီစကလုံးတော်မကြားရဘူးဒီအားထုတ်တဲ့နီးစနစ်တွေဆိုတာပြောနေဒီစကလုံးလေးတော့မကြားဖို့ရမှာဖြစ်နေဒီလောက်ထိနော်တန်ဖိုးကြီးတယ်အဲ့တော့ဟုတ်ပြီဘုံဘုံတို့တတိပဌံဆိုတဲ့တော့လေးနဲ့အဝိဇ္ဇာမင်းတို့ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဖွင့်လှစ်ပြပေးတော်မူခဲ့တယ်ဆိုတော့တတိပဌံဆိုတာဘာလဲပေါ့ဒီအဝိဇ္ဇာမင်းတို့ကိုဖွင့်လှစ်ဖို့တတိပဌံဆိုတာဘာလဲဆိုလို့ရှိရင်တတိပဌံဆိုတာတတိမပြတ်ဖြစ်ပွားနေတာခေါ်တာနော်တတိမပြတ်ဖြစ်ပွားနေတယ်ဒီတတိတရားဟာဘုံဘုံတန်တော်မှာမပြတ်ဖြစ်ဖို့လိုတယ်နော်စိတ်ရခွန်အား5မျိုးရှိတယ်ကုသိုလ်ရှင်တွေသိပါတယ်စိတ်ရခွန်အား5မျိုးမှာနံပါတ်1ကတတ္တာဆိုတဲ့အားနော်တတ္တာဆိုတဲ့အားလဲဘုံဘုံတို့လိုတယ်ပေါ့တတအာမရှိဘဲနဲ့လည်းပဲဘုံဘုံတို့အလုတ်ဝိပဿနာအလုတ်ကိုလုပ်ဖို့ဆိုတာကမဖြစ်နိုင်ဘူးနော်ဝိရိယအားလည်းလိုတယ်ပြီးခဲ့တဲ့ဘက်ကပြောသွားတယ်သမဗရံဆိုဝိရိယဝိရိယအားလည်းလိုတတိမပြတ်ဖြစ်ဖို့ဆိုတာဝိရိယနဲ့ဘုံဘုံတို့ကအားပေးထားမှာထောက်တွန်းအားပေးတာမှာဝိရိယနဲ့အားဖြည့်ပေးတာတတိကလည်းမပြတ်ဖြစ်နိုင်တော့တတားယုံကြည်မှုကလည်းရှိရောမှာဒါယုံကြည်မှုမရှိပြန်ရင်လည်းပဲဒီဥစ္စာက
အထုတ်ဖို့ဆိုတာမလွယ်ဘူးเนาะဝီရိယဖြစ်ဖို့ဆိုတာမလွယ်ဘူးယုံကြည်မှလည်းအထုတ်ခြင်းနဲ့ဝီရိယဖြစ်မယ်ဝီရိယဖြစ်မှလည်းခန္ဓာပြောတယ်တတိယမှာပြတ်ဖြစ်နေအဲ့တော့တတိပဋ္ဌာန်ဆိုတာကတတိမပြတ်ဖြစ်မှုတတိဆွဲဆွဲမြဲမြဲဟာလားအမှတ်ရနေမှုကိုတတိပဋ္ဌာန်ဆိုတာဒါကြောင့်မလို့ဒီမှာဆောင်းမောကလေးကတော့မှတ်เสียပါလဲဆိုရင်ဆိုကြည့်လိုက်အောင်လွန်လွန်ကဲကဲလွန်လွန်ကဲကဲအာယုန်နဲ့အာယုန်နဲ့ဒီမှာဒီကအောင်းနေနေချာမှာလွန်လွန်ကဲကဲလွန်လွန်ကဲကဲအာယုန်တဲ့အာယုန်တဲ့ဆွဲမြဲတည်ပြီးဆွဲမြဲတည်ပြီးထိုတတိထိုတတိတတိပဋ္ဌံခေါ်တတိပဋ္ဌံခေါ်အဲတတိကလည်းပဲဘယ်ထဲမှာတည်နေရမှာလဲဆိုတော့တခြားမှာသွားပြီးတည်နေရမှာမဟုတ်ဘူးဓာတ်6ပါးမှာထင်ရှားပေါ်လာတဲ့အာယုန်ထဲမှာတည်ရမှာဟုတ်လားတခြားမှာတရားမှာအာယုန်နဲ့တရားမှာဒီအာယုန်နေရာလဲဘယ်မှာလာပေါ်တာလဲဆိုတော့ဒွါရ6ပါးတကား6ပေါက်မှာပဲလာပြီးတော့မပေါ်ဘူးလားပေါ်ပါတယ်ဗျာဒါကြောင့်မလို့ဒီနေရာမှာတတိပဒံဆိုတာအဲ့မပြတ်တတိမပြတ်ဖြစ်နေဘို့ဒွါရ6ပါးမှာအာယုန်ပေါ်လာတဲ့အာယုန်နေမှာတတိမပြတ်ဖြစ်နေဘို့မပြတ်ဆိုတဲ့နေရာမှာဒီမှာလွန်လွန်ကဲကဲဆွဲဆွဲမြင်းမြဲနော်တီးနေအဒီအာယုန်နဲ့အဲ့လိုတီးအောင်တတိအားကောင်းလောက်ကြိုးစားလေ့ကျင့်မှုကိုပဲဘုံဘုံတို့ကခေါ်တာအဲ့တော့ဒီတတိပဋ္ဌာန်ဟာဘုံဘုံတို့ဘယ်နှမျိုးရှိလဲဆိုတော့၄မျိုးရှိတယ်တဲ့မြတ်စွာဘုရားလေ့ကျင့်စရာက၄မျိုးပဲပေးထားတာတိတ်အများကြီးမဟုတ်နံပါတ်၁ကဘာလဲဆိုလို့ရှိရင်ထင်ရှားဖြစ်ပေါ်လာတဲ့ကိုယ်အမူအရာရုပ်အပေါင်းကိုဖြစ်ခိုက်ဖြစ်ခိုက်မှာမလွတ်တမ်းအမှားရနေအောင်ကြိုးစားလေ့ကျင့်ဖို့ဒီလေ့ကျင့်ကံကတစ်ခုကာယ ानु ပဒနာတတိပဋ္ဌာန်လို့ခေါ်တာပေါ့မဟာတတိပဋ္ဌာန်တော့ပေါ့နော်ကာယ ानु ပဒနာတတိပဋ္ဌာန်လို့ခေါ်တာနောက်နံပါတ်2ကတော့ဗာလဲဆိုလို့ရှိရင်ထင်ရှားဖြစ်ပေါ်နေတဲ့ခံစားမှုဝေဒနာလေးတွေကိုဖြစ်ခိုက်ဖြစ်ခိုက်မှာမလွတ်တမ်းအမှားရနေအောင်လေ့ကျင့်ပြီးတဲ့လေ့ကျင့်ကံနံပါတ်2လေ့ကျင့်ကံဝေဒနာနုပဒနာတတိပဋ္ဌာန်ဟုတ်လားမှန်ပါဗျာအဲ့ဒီလိုလေ့ကျင့်ပေးရဒီလေ့ကျင့်ကံတွေကိုပဲဒါတတိပဋ္ဌာန်လေ့ကျင့်တယ်တတိပဋ္ဌာန်အားထုတ်တယ်လို့ခေါ်တာနောက်နံပါတ်3ကတော့ဗာလဲဆိုလို့ထင်ရှားဖြစ်ပေါ်လာတဲ့စိတ်မှန်သမျှဖြစ်ခိုက်ဖြစ်ခိုက်ဘုံဘုံတော့ဘာလို့အောင်မလဲဆိုတော့မလော်တန်းဘာလုပ်နေအောင်အမှတ်ရနေအောင်ကြိုးစားပေးနေအောင်ဒါဝဲဘာခေါ်လဲဆိုလို့ရှိရင်ဘုံဘုံတို့စိတ်ဓာတ်နုပဒနာတတိပဋ္ဌာန်လို့ခေါ်တာနော်စိတ်ဓာတ်နုပဒနာတတိပဋ္ဌာန်အဲ့လိုစိတ်ပေါ်လာတဲ့ဘယ်စိတ်ပဲပေါ်လာဖြစ်ပေါ်လာတဲ့မိမိစိတ်ကလေးကိုမလော်တန်းအမှတ်ရအောင်ကြိုးစားပြီးတော့ရှုမှတ်ပေးနေတဲ့လေ့ကျင့်နေတဲ့လေ့ကျင့်ကံကိုလည်းပဲဘုံဘုံတို့လေ့ကျင့်ပြီးလုပ်ပေးနေရမယ်အဲ့လိုလေ့ကျင့်ပေးနေတာဟာခုနအဝိဇ္ဇာမင်းတို့ကိုဘာလုပ်နေရလဲဖွင့်လှစ်ပေးနေတာပါညာအဝိဇ္ဇာမင်းတို့ကိုဖွင့်နေတာပဲတတိပဋ္ဌာန်တော်လေးနဲ့ဖွင့်နေတာပေါ့ပြီးတော့ဘုံဘုံတို့နံပါတ်၄လေ့ကျင့်ကံကဘာလဲဆိုတော့ခုနကကာယရုပ်လည်းမပါဘူးဝေဒနာဆိုတာလည်းမာလည်းမပါဘူးစိတ်ဆိုတာလည်းမပါဘူးနဲ့ကြံခဲ့တဲ့သဘောတရားတွေအားလုံးထင်ရှားဖြစ်ပေါ်နေတဲ့ကြံတဲ့သဘောတရားတွေအားလုံးကိုဖြစ်ခိုက်မှာမလွတ်တမ်းအမှားရပေးနေတယ်နော်လေ့ကျင့်ခန်းလေးအဲ့ဒါဓမ္မနုပဒနာတတိပဋ္ဌာန်လို့ခေါ်တယ်ဒီ၄မျိုးပဲဒီ၄မျိုးလေ့ကျင့်မှု၄မျိုးပဲရှိပါတယ်များများဆားဆားမရှိပါဘူးအဲ့ဒီ၄မျိုးကိုလေ့ကျင့်ပေးနေတာဟာဖြစ်ရင်မလုပ်နေရလဲဆိုတော့ဉာဏ်တကားမှာလောက်ကြနေတဲ့အဝိဇ္ဇာမင်းတို့လော့ကိုတတိပဋ္ဌာန်တော့နဲ့
ပြင်းလဲပြေးတာပါဗျာပြင်းလဲပြေးနေတာဟုတ်တယ်ဒါကြောင့်မို့ဆိုလေအောင်ကိုအမူယာကိုအမူယာဖြစ်တိုင်းမှာဖြစ်တိုင်းမှာမှန်စွာသိရမည်မှန်စွာသိရမည်စိတ်အမူယာစိတ်အမူယာဖြစ်တိုင်းမှာဖြစ်တိုင်းမှာမှန်စွာသိရမည်မှန်စွာသိရမည်ကောင်းဆိုလတ်ပါကောင်းဆိုလတ်ပါဝေဒနာဝေဒနာမှန်စွာသိရမည်မှန်စွာသိရမည်သဘောတရားသဘောတရားခင်ပေါ်ညာခင်ပေါ်ညာပိုင်းခြားသိရမည်ပိုင်းခြားသိရမည်အေးအဲ့ဒီလေးခုပဲတရားမလို့ဘုန်းဘုန်းတို့ခန္ဓာကိုယ်မှာဖြစ်ပေါ်နေကိုယ်မူယာမှန်သမျှကိုလည်းပဲကြိုးစားပြီးတော့မပြတ်မလတ်တတိကပြီးတော့လေ့ကျင့်ပေးရမယ်စိတ်တွေလည်းမျိုးမျိုးဘုံဘုံပြောင်းလဲပြီးတော့ဖြစ်ပေါ်နေတဲ့မိမိရဲ့စိတ်ကလေးတွေကိုလည်းပဲစိတ်ဖြစ်တိုင်းဖြစ်တိုင်းမှာအမှန်အတိုင်းသိအောင်လေ့ကျင့်နေဆိုတဲ့လေ့ကျင့်ခန်းလေးလုပ်ပေးရမယ်ကောင်းဆိုလတ်ဆိုတာကဝေဒနာ၃မျိုးပေါ့နော်ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာပေါ့အဒုက္ခအဒုက္ခမဒုက္ခလို့ခေါ်တယ်ဥပ္ပခာဝေဒနာဆိုတာအလအလလတ်လတ်ဆိုတာဒါပြောတာအဲ့ဒီဝေဒနာ၃မျိုးအချင်းချုပ်အပြင်ဝေဒနာ၃မျိုးအခြေအပြင်ပြောနေ၅မျိုးပေါ့လေဗိဓမ္မာမှာ၅မျိုးအခြေအပြင်ပြောအဲဥပဒနာအထောက်ရင်တော့ဒီ၃မျိုးဟာလာအနည်းဆုံးတော့ရှုမှတ်ရမယ်အဲ့ဒီဝေဒနာတွေကိုလည်းပဲဖြစ်ပေါ်လာရင်ဖြစ်ပေါ်လာတဲ့အတိုင်းလည်းမှန်စွာသိဖို့ကြိုးစားအထောက်ပေးရမယ်အေးအဲ့ဒီ၃မျိုးကနေမပါတဲ့ကြံတဲ့သဘောတရားခန္ဓာကိုယ်မှာဖြစ်နေတဲ့သဘောတရားမှန်သမျှကိုတော့သဘောတရားထင်ပေါ်ညာပိုင်းခြားသိရမည်ဆိုတဲ့အတိုင်းဒီ၄ခြင်းကံ၄မျိုးကိုခေါင်းတို့လုတ်ပေးဖို့ပါပဲเนาะဘာဖြစ်လို့ဒီတတိကတစ်မျိုးတည်းရှိရမလားဖေတတိဆိုတာကအဘိဓမ္မာမှာเนาะသောဘနတာဓာရဏစေတိထဲမှာပါတယ်တတိအမျိုးပဲရှိပါလေနဲ့ဘာလို့မြတ်စွာဘုရားကဒီလို၄မျိုးရှုခိုင်းရတာလဲနော်၄မျိုးရှုခိုင်းရလဲဆိုတော့ရှုခံအာယုံရှုခံအာယုံတူလို့ဒီတတိဆိုတဲ့နန္တရားရဲ့အာယုံကရှုခံအာယုံလို့ခေါ်တယ်ဒီဘုန်းတို့ကမ္မထံအထုတ်တဲ့အခါဥပဒနာအထုတ်တဲ့အခါကျတော့သူကကာယက2မျိုးဝေဒနာက2မျိုးစိတ်က2မျိုးသဘောတရားဆိုတဲ့ဓမ္မကတစ်မျိုးဆိုပြီးတော့၄မျိုး क्वे ပြနေတဲ့အတွက်အာယုံက၄မျိုး क्वे လို့ဒီတတိကိုလည်းပဲတတိပဌာန်ကိုလည်း၄မျိုး क्वे ပြီးတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကဟောတယ်တဲ့နောက်တစ်ခုကပါလဲဆိုတော့အဲ့ဒီအာယုံတွေမှာဘုံဘုံတို့ကရှုမှတ်တဲ့အခါကျတော့အဲ့ဒီအာယုံတွေကိုအတုပသဘောဒုက္ခသဘောเนาะအိဋ္ဌာသဘောအနတ္တသဘောဆိုတဲ့ဒီသဘောတရားတွေသူ့အရှိတရားတွေကိုမြင်အောင်ရှုဖို့ရ၄မျိုး क्वे လို့เนาะရှုနည်း၄မျိုး क्वे လို့လည်းဘုံတို့ကတတိပဌံ၄မျိုး क्वे ဟောတာနောက်တကအဲ့ဒီအာယုန်နေမှာဝိပ္ပန္နတာကသူပါဆိုပြီးတော့ကောက်တင့်တယ်တဲ့ထင်တယ်ဒုက္ခချမ်းသာတယ်လို့ထင်တယ်အိဋ္ဌာငြဲတယ်လို့ထင်တယ်အတ္တငါကောင်တတ္တဝါကောင်เนาะဒီဇီဝအသက်ကောင်လိပ်ပြကောင်ရှိတယ်ဆိုတဲ့ဒီဝိပ္ပန္နတာဆိုတဲ့အထင်မှားမှုတွေကိုဖယ်ခွာနေရမှာလေ၄မျိုးဖြစ်နေသူကဒုက္ခနေဆာအတ္တဆိုပြီး၄မျိုးဖြစ်နေတဲ့အတွက်ကြောင့်မလို့လေပဲတတိပဌံကို၄မျိုးမြတ်စွာဘုရားကခွဲပြီးတော့ဟောထားရတာเนาะတတိကတော့2မျိုးတည်းပါအဲ့ဒီလို၄မျိုး၄မျိုးဒီမတူလို့ခွဲပြီးတော့ဟောရတာဒါကြောင့်မလို့ဒီဟာလေးလဲစောင်းဘုတ်ကလေးလင်္ကာလေးဆိုကြည့်အောင်တတိတ္တာတတိတ္တာဖြစ်ပုံပါလေဖြစ်တုံပါလေယူယာအာယုံယူယာအာယုံလေးပါစုံခဲ့လေးပါစုံခဲ့ယူပုံချင်းရာယူပုံချင်းရာလေးမျိုးသာဒီလေးမျိုးသာဒီပဲခွာကိစ္စပဲခွာကိစ္စဖြစ်ပြန်ကလျင်ဖြစ်ပြန်ကလျင်လေးပါပင်မို့လေးပါပင်မို့ဒုရှင်ပင်စောဒုရှင်ပင်စော
လေးမျိုးဟောသည်လေးမျိုးဟောသည်မလောတတိပဋ္ဌံတိမလောတတိပဋ္ဌံတိအေးအဲ့ဒီလိုနော်တတိပဋ္ဌံဒါလေးမျိုးတကြောင်မလို့ခွဲပြီးတော့ဟောရတာတတိကတော့တစ်မျိုးတည်းပါနော်တစ်မျိုးတည်းပါအဲ့တော့ဘုန်းတို့ဒီတတိကိုဒီတတိပဋ္ဌံကိုလေ့ကျင့်တဲ့အခါကျတော့ဇေယိုက်ဘုန်းဘုန်းတို့မှာဝိပဿနာဘာဝနာပွားများထုတ်တဲ့ပုဂ္ဂိုလ်တွေဟာဇေယိုက်မျိုးမျိုးရှိကြတာပေါ့နော်ဇေယိုက်မျိုးမျိုးရှိတဲ့ရာဂဇေယိုက်ရှိတဲ့ဒေါသဇေယိုက်ရှိတဲ့မောဟဇေယိုက်ရှိတယ်ဟုတ်လားဝိတက်ဇေယိုက်ရှိတယ်စသည်ဖြင့်ဘုန်းဘုန်းတို့ဇေယိုက်လေးမျိုးဇေယိုက်တွေမျိုးမျိုးရှိကြတဲ့နေရာမှာဒီတတိပဋ္ဌံလေးမျိုးဟာသူ့ဇေယိုက်လိုက်ပြီးတော့လည်းမြတ်စွာဘုရားခွဲပြီးတော့ဟောထားတာနံပါတ်1ကဘာလဲဆိုလို့ရှိရင်မျိုးစားနံပါတ်1မျိုးစားကရာဂဇေယိုက်ရှိတဲ့လူမှာပညာကနှုတ်ပညာနှုတ်နေဆိုတာပညာကပါဝါသိပ်ပြီးတော့အာမကောင်းဘူးပေါ့ပညာရဲ့စွမ်းအားအားနော်နေတယ်ရာဂဇေယိုက်ကလည်းရှိနေတယ်ဆိုရင်အဲ့ဒီလူယောဂီပုဂ္ဂိုလ်အတွက်ကတော့ကာယ ानु ပဒနာတတိပဋ္ဌံကပိုးပြီးသင်လို့တယ်ပိုးပြီးသင်လို့လည်းပြောတာနော်ဘုံတို့တခြားဒီဝိပဒနာတခြားဝေဒနာ ानु ပဒနာတို့စိတ်တ ानु ပဒနာတို့ဓမ္မ ानु ပဒနာတို့အာမထောက်ရဘူးလို့ဆိုလိုတာမဟုတ်ဘူးဒါအထောက်အမှာပဲဒီလေးမျိုးပေးထားတာမျက်စောဗျာအထောက်အမှာပဲသို့တော့ပိုးပြီးသင်လျော်တယ်လို့လို့ဆိုလိုတာပါနော်နောက်နံပါတ်1ရာဂဇယရှိရလို့ပဲသူဒါပဲမဲ့လို့သူကတော့ဉာဏ်ထက်တယ်သူကနော်ဉာဏ်ပညာရဲ့စွမ်းရည်တတ္တိအာကြီးဒါပေမဲ့သူမှာရာဂဇယရှိတယ်အဲ့ဒီလိုယောဂီပုဂ္ဂိုလ်အတွက်ကတော့တဲ့သိမ့်မွေးတဲ့ဝေဒနာ ानु ပဒနာတတိပဋ္ဌာန်ပို့ပြီးတော့တင့်လျော်ပါတယ်တဲ့တခြားတတိပဋ္ဌာန်တွေလည်းအားထုတ်လို့ရပါတယ်နော်နောက်နံပါတ်3ကတော့ဘုံဘုံတို့ကဇယိုက်ကဒိဋ္ဌိဇယိုက်ရှိတယ်ဒိဋ္ဌိဇယိုက်ရှိတယ်ဒါပေမဲ့သူကပညာကြတော့အာနေအဲ့ဒီလိုယောဂီပုဂ္ဂိုလ်အတွက်ကြတော့စိတ်တ ानु ပဒနာတတိပဋ္ဌာန်ပို့ပြီးတင့်လျော်တယ်ဘာလို့လဲဟုတ်စိတ်မှာကသူကဘုံဘုံတို့ကဒိဋ္ဌိဆွဲလန်းမှုဒီမှားယွင်းတဲ့အမြင်ကပို့ပြီးတော့ဖြစ်တတ်တယ်စိတ်မှာစိတ်ကအဖြစ်အပျက်ကတိတ်မြန်တဲ့အခါကျတော့စိတ်ကလေးကမှသွားပြီးတော့ငါလို့ထင်တယ်နော်ဒီစိတ်ကလေးကပဲမြဲနေလို့ထင်တယ်ငယ်တုန်းကစိတ်သိနေတဲ့စိတ်အခုလောက်ထိုင်းနေတဲ့အချိန်မှာသိနေတဲ့စိတ်အတူတူပဲလို့ထင်တယ်ဥပဒနာနဲ့အာမထုတ်ခင်ဆိုအဲ့ဒီလိုနော်ဒိဋ္ဌိကအဲ့လိုထင်တတ်တယ်ဒါကြောင့်စိတ်တ ानु ပဒနာသတိဌာန်ကပို့ပြီးသင်လျော်တယ်ဒါမဲ့လို့တခြားတတိပဋ္ဌာန်တွေလည်းပဲအားထုတ်လို့ရပါနောက်တကဉာဏ်ပညာထက်ပြီးတော့အဲ့ဒီဒိဋ္ဌိဇယိုက်ရှိတဲ့လူပဲဉာဏ်ပညာကတော့သူကထက်တယ်ဇယိုက်ကအတူတူပဲဒိဋ္ဌိဇယိုက်ရှိတယ်အဲ့ဒီယောဂီပုဂ္ဂိုလ်အတွက်ကတော့ဓမ္မ ानु ပဒနာတတိပဋ္ဌာန်ကပိုသင့်လျော်တယ်ဓမ္မတွေနော်အမျိုးမျိုးဖြစ်ပွားနေတဲ့သဘောတရားဆိုတဲ့ဓမ္မတွေကိုကြာတော့ဉာဏ်ပညာထက်တဲ့လူအတွက်ကပိုပြီးသင့်လျော်တယ်တဲ့ဒါမှဒိဋ္ဌိဇယိုက်ကတော့သူမှရှိတယ်ပေါ့နော်အဲ့လိုပုဂ္ဂိုလ်တွေအဲ့လိုရှုမှတ်ရမယ်ပွားများရမယ်ဟောနော်အဲ့လိုထင်ရှားဖြစ်ပေါ်နေတဲ့နော်ဒီခန္ဓာကိုယ်မှာရှိတဲ့ရုပ်အမူအရာတွေခံစားမှုသဘောတွေစိတ်ရဲ့အပြောင်းလဲမှုတွေနော်အမျိုးမျိုးပုံပုံသူ့အလုပ်သူ့လုပ်ပြီးတော့ဖြစ်ပွားနေတဲ့ဓမ္မသဘောတရားသဘောတရားဆိုတဲ့ဓမ္မတွေဓာတ်တွေကိုမရှုနိုင်မမြင်နိုင်လို့ရှိရင်အဲ့ဒီရုပ်မှာလည်းပဲအာကောင်တတဝါကောင်လို့ထင်တယ်အဲ့ဒီခံစားနေတဲ့ဝေဒနာလေးမှလည်းပဲငါကောင်တတဝါကောင်ငါခံစားတယ်လို့ထင်တယ်စိတ်မှလည်းပဲဒီလိုပဲနော်စိတ်ကိုပဲငါကောင်တတဝါကောင်ဇီဝကောင်လို့ထင်တယ်ဓမ္မတွေမှလည်းပဲဒီလိုပဲအဲ့လိုထင်မြင်ဆွဲလန်းတတ်တယ်နော်အဝိဇ္ဇာလို့ခေါ်တဲ့တမတဲ့လောဘလည်းဖြစ်နိုင်တယ်မရှိမှဘူးဆိုလို့ရှိရင်အဲ့ဒီယုံမာရောဝေဒနာမာရောစိတ်မာရောဓမ္မသဘောတရားတွေမာရောအကုန်လုံးဒီလောဘဖြစ်နိုင်တယ်။အကုန်မလို့ခြင်းနဲ့ကိုမကြိုက်တဲ့အားလေးဒီတွေ့လာကျုံလာပြီဆိုရင်လည်းပဲနှလုံးမသားစိတ်ဆိုးစိတ်ပြက်တဲ့ဒေါမနတလို့ခေါ်တော့ဒေါသလည်းပဲအကုန်လုံးတန်တယ်မှာရှစ်လာ။ဒါကထင်ရှားဖြစ်နေတဲ့ခုနပြောတဲ့ယုံမူရာနော်ခံစားမှုအမှုရစိတ်မှုရဒါတွေမရှိမှန်းနိုင်ဘူးဆိုရင်ဒါဖြစ်တာဘယ်လိုလို့အဲ့လိုရုပ်တရား
မှာမရှုမှတ်နိုင်ဘူးဝေဒနာမှာမရှုမှတ်နိုင်ဘူးဆိုလို့ရှိရင်ဖြစ်ပေါ်လာမယ်ဒီလောဘတွေဒေါသတွေကိုနော်ဘုံဘုံတို့ကဘာလုပ်ပေးရမလဲဆိုတော့ရှုမှတ်မှုနဲ့ပယ်ပေးရမှာနော်ရှုမှတ်နေမယ်ဆိုလို့ရှိရင်ရှုမှတ်နေတယ်ဘယ်လိုပယ်လဲရှုမှတ်နေတဲ့ယောဂီကအဲ့ဒီရုပ်ပေါ်မှာလည်းပဲမြဲတယ်လို့လည်းမထင်မမြင်မထင်မှတ်တော့မစွလန်းတော့ဘာလို့ပြီးပြတ်နေတာတွေ့ပါပဲမြဲလို့ထင်တော့နော်ယုတ်ကိုပဲရှူရှူဝေဒနာကိုပဲရှူရှူစိတ်ကိုပဲရှူသဘောတရားလို့ခေါ်တဲ့ဓမ္မတွေပဲဓမ္မကိုပဲရှူရှူနော်မမြဲတာကိုတွေ့တယ်အခါမှာမြဲတယ်လို့ထင်တဲ့အထင်ဒီဆွဲလန်းမှုကြီးဟာပျောက်သွားမြဲတယ်လို့ထင်လို့ရှိရင်လည်းချမ်းသာတယ်လို့ထင်တတ်တာပဲနော်ချမ်းသာတယ်လို့ထင်တတ်တယ်တင့်တယ်လို့ထင်နော်ငါကောင်အတ္တကောင်လို့ထင်တယ်အဲ့လိုထင်တဲ့ဆွဲလန်းနေအကုန်လုံးဟာရှုမှတ်လိုက်တဲ့တစ်ချက်မှာပဲအကုန်လုံးအဲ့ဒီအဆွဲလန်းနေဟာဘုံတို့ပျောက်ပြတ်သွားတယ်မဆွဲလန်းတော့ဘူးအဲ့တော့နေစာလို့ဒုက္ခလို့သုဘလို့အတ္တလို့မြဲတယ်လို့ချမ်းသာတယ်လို့တင်တယ်လို့ငါကောင်အတ္တကောင်လို့အဲ့လိုဆွဲလန်းမှဖြစ်ပေါ်နိုင်တဲ့ဒီလောဘဒေါသတွေဟာရှုမှတ်မှုအမှန်တိုင်းသိမှုဆိုတဲ့နော်ဘုံတို့ဝိပဿနာဉာဏ်ဖြစ်လိုက်မယ်ဆိုလို့ရှိရင်တဲ့အဲ့ဒီလောဘဒေါသတွေကိလေသာတွေဖြစ်ခွင့်မရတော့ဘူးအဲ့လိုအမှန်တိုင်းတိတိသွားအောင်ဘုံလေ့ကျင့်ပေးရမှာတော့ဒီ၄မျိုးပါပဲတဲ့ရုပ်ဝေဒနာစိတ်ဓမ္မဆိုတဲ့၄မျိုးပါပဲနော်အဲ့တော့ဒီမာတိဗန္ဒနာတုံမှာလဲဟောတာပါတယ်ဧကယနောယံဘိက္ခုေမေကောတတ္တနံဝိသုဒ္ဓိယသောကပရိဒေဝနံသမတေကမာယဒုက္ခဒေါမနတဏံအထင်ကမာယညာယတအဓိကမာယနိဗ္ဗာနတသစ္စိကရိယာယယတိတံသတ္တရောတတိပဋ္ဌာနာဆိုပြီးတော့တတိယံပွားများအာထုတ်မယ်ဆိုလို့ရှိရင်เนาะဒီအကျိုးတွေရတယ်ဆိုတာဟုတ်မြတ်စွာဘုရားရှင်ကိုရမယကမာတိဗန္ဒနာတုံမှာလဲဟောတာဒါလေးကိုပဲဘုန်းတော်မာဇီဆရာတော်ကြီးကတော့လူလည်းကူယောဂီတွေမြန်မာလိုမှတ်ထားဆောင်ထားနိုင်အောင်လို့ဆောင်ဘုတ်ကလေးလုပ်ထားတယ်ဘုန်းတော်ဒီမှာတော့ဒီနှုတ်ထဲမှာတော့မပါဘူးပေါ့ဒါလေးကိုပဲနောက်ကနေလိုက်ဆိုလေးကြအောင်နော်စိတ်အညေကြေးကင်းဝေးစေယံစိတ်အညေကြေးကင်းဝေးစေယံကိုဝေမနောသဘောလေးတံကိုဝေမနောသဘောလေးတံအမှားပြုသည်တတိပဋ္ဌံအမှားပြုသည်တတိပဋ္ဌံတကြောင်ဒီခยีမလန်းမှန်တကြောင်ဒီခยีမလန်းမှန်ဒီတတိပဋ္ဌံတရား၄ပါးကိုကြိုးစားပြီးတော့ကိုဆိုတာကာယ ानु ပသနာတရားဝေဆိုတာဝေဒနာ ानु ပသနာတရားမနောဆိုတာစေတနုပဒနာတတိပဒံသဘောဆိုတာကဓမ္မနုပဒနာတတိပဒံနဲ့ဒီလေ့ကျင့်ခန်း၄ခုဒီလေ့ကျင့်ပေးလိုက်မယ်ဆိုလို့ရှိရင်နဲ့ဘာတွေကင်းသွားမလဲဆိုတော့စိတ်အညစ်အကြေးတွေကင်းသွားမှာတဲ့နော်ဒီအကျိုးတွေရမှာတတန်နေရာလုံးကနော်စိတ်အညစ်အကြေးတွေမကင်းခဲ့လို့ဘုံဘုံတို့တန်တရာမှာဒုက္ခဒုက္ခတွေမျိုးစုံတွေ့ပြီးတော့ကျင်လဲလာကြဒီစိတ်အငြိကြီးကင်းမှာပဲဒီဒုက္ခတွေကကင်းဝေးမှာအဲ့လိုကင်းဖို့ရာကလည်းပဲဒီတတိပဋ္ဌာန်လမ်းကြောင်းတစ်ကြောင်းနဲ့ရှိပါတယ်တဲ့ဆရာဘုရားဟုတ်လားနောက်တစ်ခုဆိုအောင်ဆိုရင်ပူဆွေးငိုကြွေးကင်းရန်ဆိုရင်ပူကြွေးငိုကြွေးကင်းရန်ကိုဝေမနောသဘောလေးတံကိုဝေမနောသဘောလေးတံအမှားပြုသည်တတိပဋ္ဌံအမှားပြုသည်တတိပဋ္ဌံတကြောင်ဒီခยีမလန်းမှန်တကြောင်ဒီခยีမလန်းမှန်အေးဆိုရင်ဘူးဆွေးမှုတွေငိုကြွေးမှုတွေကိုကင်းကျင်တယ်ဆိုရင်လည်းပဲတခြားရှားမနေနဲ့တဲ့အာပဲကြိုးစားရှုမှတ်အထောက်အမှလဲဆိုရင်တတိပဋ္ဌံဘာဝနာဝိပဿနာကိုပဲကြိုးစားပါတဲ့တကြောင်းတယ်ဒီလမ်းတကြောင်းမှရှိပါတယ်တဲ့နော်ဆိုရင်မှုတွေပူဆွဲမှုတွေငိုကြွေးမှုတွေဒီဟာတွေကင်းဝေးခြင်းတယ်ဆိုရင်တော့ဒီလမ်းဒီလေ့ကျင့်ခန်းကိုတော့ခေါင်းတော့
ဟဲ့တတိပဌံတော့လေးနဲ့ပဲဒီမကောင်းတဲ့ဘုံတို့မလိုချင်တဲ့ဒီစိုးရင်ပူဆွေးမှုငွေကြေးမှုတွေကိုဖယ်ရှားနိုင်ပါတယ်เนาะနောက်တစ်ခုဆက်ပြီးဆိုရအောင်ကိုစိတ်စင်ရဲ့ညင်စဲကင်းရန်ကိုစိတ်စင်ရဲ့ညင်စဲကင်းရန်ကိုဝေမနောသဘောလေးတံကိုဝေမနောသဘောလေးတံအမပြုသည်တတိပဋ္ဌံအမပြုသည်တတိပဋ္ဌံအကြောင်းဒီခยีမလမ်းမှန်အကြောင်းဒီခยีမလမ်းမှန်ဟဲ့ဒီအကျိုးတရားလည်းရနိုင်ပါတယ်နော်နောက်ကိုယ်စိတ်ဆင်းရဲညှင်းဆဲခြင်းဟန်ဟုတ်လားကိုယ်ရေစိတ်ဒီဆင်းရဲနေတာကိုယ်စိတ်ကိုယ်နဲ့ဆင်းရဲတာတွေစိတ်မှလာပြီးတော့စိတ်ဆင်းရဲတာတွေကိုယ်ဆင်းရဲစိတ်ဆင်းရဲမှုတွေအဲ့ဒီလိုကိုယ်ခန္ဓာကိုယ်ရုပ်ဆိုတဲ့ခန္ဓာကိုယ်ရှိနေလို့ယုံနဲ့ပတ်သက်ခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးတော့နော်ဆင်းရဲစိတ်ရှိနေတဲ့အတွက်ကြောင့်စိတ်နံတရားတွေရှိနေတဲ့အတွက်ကြောင့်စိတ်မှမဟုတ်စိတ်တခုလည်းမဟုတ်ပေါ့စိတ်သိလဲပါတယ်ပေါ့စိတ်ဆိုတဲ့နံတရားတွေရှိနေတဲ့အတွက်ကြောင့်မလို့စိတ်ဆင်းရဲမှုဆိုတာလေရှိနေတယ်အဲ့ဒီဆင်းရဲတွေကင်းဖို့ဆိုရင်လည်းဒီတတိပဋ္ဌာန်ကိုကြိုးစားရမယ်။နောက်ဆက်ဆိုအောင်မဉ္ဉံ၄ပါးယထာဘူယံမဉ္ဉံ၄ပါးယထာဘူယံကိုဝေမနောသဘောလေးတံကိုဝေမနောသဘောလေးတံအမပြုသည်တတိပဋ္ဌာန်အမပြုသည်တတိပဋ္ဌံတကြောင်ဒီခยีမလမ်းမှန်တကြောင်ဒီခยีမလမ်းမှန်အေးမဉ္ဉံ၄ပါးကိုရကျင်နေဆိုရင်လည်းပဲဘုံတို့ကဘာကိုပဲအထောက်အမှာဆိုတော့ဒီတတိပဋ္ဌံတရားကိုပဲကြိုးစားပြီးတော့ပွားများအထောက်ပါတဲ့ဒီလမ်းကြောင်းတကြောင်ပဲရှိပါတယ်အဲ့ဒါဟာတကယ်ကိုမှန်ကန်တဲ့လမ်းကြောင်းပဲမဉ္ဉံလေးပါးကိုရဖို့ရသောတပတိမေသကရာဂမိမေအနာဂမိမေအရဒမေဆိုတဲ့နော်ဆံရကိလေသာတွေကိုဖယ်ရှားနိုင်တဲ့ပယ်တတ်နိုင်တဲ့ဒီမဉ္ဉံလေးပါးကိုလိုချင်တယ်ဆိုလို့ရှိရင်တော့ဒီတတိပဋ္ဌာန်ဘောင်နာလေးပါးကိုကြိုးစားပြီးတော့ပွားများပါအားထုတ်ပါဒီတတိပဋ္ဌာန်ဘောင်နာပွားများခြင်းအပြင်အဝိဇ္ဇာမင်းတို့ကိုဖွင့်လှစ်ပါလို့ဒီလိုဆိုလိုတာဟုတ်တယ်မလားတက္ကမိုးကျော်ပြမဗျာအဲ့တော့ဘုံဘုံတို့နောက်တစ်ခုဆက်ပြီးတော့ဆိုအောင်နောက်ဆုံးဗုဒ္ဓဘာသာရဲ့ပန်းတိုင်းပဲနောက်တစ်ခုကဆိုအောင်နိဗ္ဗာန်ဆိုင်ရောက်မျက်မှောက်ပြုရန်နိဗ္ဗာန်ဆိုင်ရောက်မျက်မှောက်ပြုရန်ကိုဝေမနောသဘောလေးတံကိုဝေမနောသဘောလေးတံအမပြုသည်တတိပဋ္ဌံအမပြုသည်တတိပဋ္ဌံအကြောင်းဒီခยีမလမ်းမှန်အကြောင်းဒီခยีမလမ်းမှန်အေးနိဗ္ဗာန်ကိုရောက်ခြင်းနဲ့ဆိုလို့ရှိရင်ဆင်းရဲငြိမ်းခြင်းတော့နိဗ္ဗာန်ကိုရောက်မှာပဲငြိမ်းမှာပဲဆင်းရဲဆိုတဲ့ဟာလာဆင်းရဲတွေကလည်းမျိုးစုံမျိုးစုံရှိနေတဲ့အထက်မှာအဲ့ဒီတန်ត្រာဆင်းရဲခန္ဓာဆင်းရဲဆိုတဲ့ဒီဆင်းရဲတွေငြိမ်းဖို့ဆိုတာနိဗ္ဗာန်ရောက်မှာအဲ့တော့နိဗ္ဗာန်ကိုလိုချင်တဲ့သူတော်စင်ပုဂ္ဂိုလ်တွေဟာဘာကိုပဲကြိုးစားပြီးပွားများအားထုတ်အောင်ပါလဲတတိပဋ္ဌာန်ပါဗျာတတိပဋ္ဌာန်ကိုပဲကြိုးစားအားထုတ်အောင်တဲ့ဧကယနောအယံဘိက္ခုေမဂ္ဂောတဲ့မြတ်စွာဘုရားရှင်တို့ရဲ့ဇကားမတ္တိဇဝဇနာဗုဒ္ဓတဲ့မြတ်စွာဘုရားရှင်ရဲ့ဇကားဟာဘယ်တော့မှမမှားဘူးเนาะနှလုံးနှစ်ခွဘယ်တော့မှမဟုတ်မပြောဘူးမြတ်စွာဘုရားเนาะအဲ့တော့နိဗ္ဗာန်ကိုလိုချင်တယ်ဆိုရင်လေဒီလမ်းကြောင်းကိုလိုက်ပါတတိပဋ္ဌာန်၄ပါးကိုပဲပွားများအားထုတ်ပါအဲ့တော့ဒီတတိပဋ္ဌာန်တွေကအားထုတ်တဲ့အခါဘုန်းတို့ကခုနကအရှုခံအာယုံဖြစ်တဲ့ကမ္မထံအာယုံက၄မျိုးမြတ်စွာဘုရားပေးထားတယ်နော်တက္ကမိုးကျော်ရေဘုရားဘာတွေလဲဆိုလို့ရှိရင်ရုပ်ရယ်ခံစားမှုဝေဒနာရယ်စိတ်ရယ်သဘောတရားတွေဒီ၄မျိုးပဲရှိတာမများပါဘူးเนาะအဲ့တော့အဲ့ဒီ၄မျိုးရှိတော့အဲ့ဒီ၄မျိုးဘယ်ဟာကိုရှုရမလဲတချို့ကမေးကြ၄မျိုးရှိတော့ဘယ်ဟာကိုရှုဘယ်ဟာကိုရွေးချယ်ရှုရမလဲဆိုတော့မေးကြတယ်ဒ
ဒါဘယ်အရောယုံကုန်မှရွေးချယ်ရှုစီရတော့တကယ်တော့မလိုဘူးထင်ရှားဖြစ်ပေါ်နေတဲ့အခါယုတ်ကထင်ရှားဖြစ်ပေါ်နေရင်ကိုယ်တန်တယောက်နဲ့တယောက်ကပဲတူမယ်မတူနိုင်ဘူးယုတ်ကထင်ရှားဖြစ်ပေါ်နေလို့ကိုယ်သိနေရင်ဒီယုတ်ကိုရှုမှတ်ရုံပဲခံစားမှုဝေဒနာသဘောဒီကခံစားမှုဝေဒနာတွေကထင်ရှားနေရင်ခံစားမှုဝေဒနာကိုပဲဆွဆိုက်ပြီးတော့ရှုမှတ်ပေးရုံပဲစိတ်ကြီးကခင်ကိုယ့်ရဲ့စိတ်ကထင်ရှားနေတယ်ဆိုလို့ရှိရင်လည်းပဲဒီစိတ်ကိုပဲရှုမှတ်ပေးနေတယ်ဒါမှမဟုတ်လို့ရှိရင်လည်းပဲနာသဘောတရားလေးတွေထင်ရှားနေတယ်ဆိုလို့ရှိရင်လည်းပဲဆိုင်ရာဆိုင်ရာသူ့ခန္ဓာကိုယ်ထဲမှာရှိနေတဲ့နော်နာသဘောတရားလေးတွေရုပ်သဘောတရားသဘောတရားလေးတွေကိုရှုမှတ်ပေးနေရင်လည်းပဲဒါရတယ်ဘယ်ဟာကိုမှရွေးချယ်နေစရာမလိုဘူးထင်ရှားပေါ်ရာကိုရှုဖို့ဘာလို့လဲဆိုလို့ရှိရင်ရှုတဲ့စိတ်ကကိုလိုတဲ့အာယုံရှိကိုမရောက်ဘဲနဲ့ထင်ရှားရာအာယုံကိုပဲရောက်လွယ်လို့ရောက်တက်လို့ဒီလိုညွှန်ကြားရတာဒါလည်းအရေးကြီးတယ်။ဘာလို့ဆိုလို့ရှိရင်အလုံးလုံးတဲ့ခါကျတော့အဲ့ဟာကစပြီးတော့ခက်ခဲရစတွေ့တာပဲ။နော်။ဒီတတိပဒံတော့လေးဖွင့်တဲ့အခါကျတော့နော်ခုနပြောတဲ့ဝိဇာမင်းတို့ကိုဖွင့်တဲ့အခါကျတော့ဒါလေးကစပြီးဘုံတို့ကတေချာနားလည်ဖို့ရည်ကြီးတယ်ဒီတော့အာယုံကကိုကဟလာထင်ရှားရအောင်ပထမဆုံးရှုမှတ်တဲ့အခါမှာထင်ရှားတဲ့အာယုံကဒါစိတ်ကအလိုလိုရောက်သွားတတ်တာဖြစ်တဲ့အတွက်ကြောင့်မလို့ထင်ရှားရအာယုံကိုပဲရှုရဥပမာဆိုလို့ရှင်နာကျင်ကြိုက်ခဲနေတဲ့ပြင်းထန်တဲ့ဒုက္ခဝေဒနာတွေခန္ဓာကိုယ်မှာပေါ်နေတယ်ဆိုပါစို့ပေါ်နေတဲ့အချိန်မှာကိုကဝင်လေထွက်လေပဲဖြစ်ဖြစ်စအထုတ်တဲ့ပုံကိုပြောတာပါနော်ဝင်လေထွက်လေပဲဖြစ်ဖြစ်ဝမ်းပိုက်ကဖောင်းတာပိန်တာကိုပဲဖြစ်ဖြစ်ရှုမှတ်လို့ရှုမှတ်ခြင်းတဲ့အတွက်ကြောင့်လို့အဲ့ဒီရှုမှတ်တဲ့စိတ်ကိုအဲ့ဒီအာယုန်နေရှိကိုတွန့်ပို့ထားလဲပဲစိတ်ကအဲ့ဒီမှာနေမှာမဟုတ်ရှုမှတ်တဲ့စိတ်ကထင်ရှားတဲ့ခုနကနာကျင်ကြိုက်ခဲနေတဲ့ဒုက္ခဝေဒနာခံစားမှုရှိကိုပဲရောက်ရောက်နေမှာနော်ရောက်နေမှာဒါကြောင့်မလို့ရှုမှတ်တဲ့အခါကျတော့ဒီအာယုံ၄ခုအရှုခံအာယုံ၄ခုကိုဘယ်ဟာပဲဖြစ်ဖြစ်ထင်ရှားပေါ်လာတဲ့အာယုံကိုရှုပါဒါဟာပထမအရေးကြီးနားလည်ဖို့နော်ထင်ရှားပေါ်လာတဲ့အာယုံကိုဘာလို့ရမှာလဲရှုရပါမှာဗျာကိုယ်စိတ်ထဲမှာထင်ရှားပေါ်လာတယောက်နဲ့တယောက်ဒူမမဟုတ်ဘူးကိုယ်စိတ်ထဲမှာထင်ရှားပေါ်လာတဲ့အာယုံကိုရှုရမှာနော်အဲ့တော့အဲ့လိုရှုရမယ်ဆိုမဲ့လို့လည်းပဲလုံးဝအမထုတ်ဘူးတဲ့ပုံကိုအတွက်ကထင်ရှားပေါ်လာတဲ့အာယုံကိုရှုဖို့ဆိုတာကအာယုံကစိတ်ကမြန်တော့အာယုံတွေကထွေပြနေတယ်ဒီအာယုံလည်းသိဟိုအာယုံလည်းသိအာယုံကတစ်ခုတည်းမဟုတ်နဲ့နှစ်ခု၃ခု၄ခု၅ခု၆ခုစသည်ဖြင့်အာယုံတွေအများကြီးထွေပြနေတဲ့အတွက်ကြောင့်မလို့လုံးဝအမထုတ်ဘူးတဲ့ပုံကိုဒီမှာလည်းအခက်အခဲကတွေ့ရပြန်ရောအဲ့လိုတွေ့ရတဲ့အတွက်ကြောင့်မလို့ဘာလို့ ਆ လဲဘာလို့ညွန်ကြရလဲဆိုတော့ဥစွာစပြီးတော့ကမ္မထန်ထိုင်ပြီးဥမာအထုတ်ပြီးဆိုတာ ਨੇ ထင်ရှားတဲ့ပင်တိုင်းအာယုံတစ်ခုကိုစပြီးရှုရမယ်เนาะထင်ရှားတဲ့အထင်မှာပင်တိုင်းအာယုံတစ်ခုထားပင်တိုင်းအာယုံပင်တိုင်းအာယုံတစ်ခုထားပြီးတော့စပြီးတော့ရှုရမယ်ပင်တိုင်းအာယုံဆိုတာဘုံဘုံတို့ပုံမှန်အသက်ရှူနေတယ်အသက်ရှူနေတယ်ဆိုတာဟာအများအားရှိနေတဲ့အရာတစ်ခုဒါမလို့ပုံမှန်အသက်ရှူနေတဲ့အခါလေဝင်တိုင်းထွက်တိုင်းမှာเนาะအထက်နှုတ်ခမ်းပြမှာဖြစ်နာသီးဝမှာဖြစ်ဖြစ်ထိသွားတဲ့ဝါယောဖဋ္ဌပဆိုတဲ့ယုတ်ဒါမို့လို့ရှိရင်လည်းပဲမာဇီဆရာတော်ကြီးညွှန်ပြထားတဲ့အတိုင်းအသက်ရှူတိုင်းရှူတိုင်းရှိုက်တိုင်းမှာဝမ်းပိုက်မှာဖြစ်ပေါ်နေတဲ့လေရဲ့လှုပ်ရှားမှုကြောင့်ဖြစ်တဲ့ဝမ်းပိုက်ရဲ့လှုပ်ရှားမှုဆိုမှလည်းဒါဝါယောယုတ်လှုပ်ရှားနေတာဝါယောယုတ်ပဲဝမ်းပိုက်ကြီးပုံတရံကြီးကိုရှူရမှာမဟုတ်ဘူးခေါင်းတော်လို့လှုပ်ရှားနေတဲ့သဘောဝါယောဒီဝါယောယုတ်ကိုပင်တိုင်းထားပြီးတော့ပင်တိုင်းအာယုံဖြစ်နေထားပြီးတော့ဒကာမိုးကျော်ကြီးဘာလုပ်ရမလဲရှူရပြီတော့ရှူရမယ်စရှူရမယ်အဲ့ဒါအရေးမကြီးဘူးလားကြီးလားကြီးပါဘူးနော်ကြီးတယ်အဲ့ဒါတဲ့အရေးကြီးတယ်တိုးတော့လည်းပဲပင်တိုင်းအာယုံထားပြီးတော့ဒီပင်တိုင်းအာယုံမှာပဲအမြဲတွယ်ကပ်ပြီးတော့ဒီမှာပဲရှူရမယ်လို့တော့မဆိုလိုပါဘူးဝိပဿနာကအဲ့လိုရှူစရာမလိုဘူးဒါတမထနဲ့ဝိပဿနာကမ္မထနှစ်ခုမှာကိုယ်ကိုယ်ပြပြနဲ့ဖုံဖုံတို့နားလည်ဖို့လိုတယ်။တမထကမ္မထကတော့မဟုတ်ဘူးအာယုံတစ်ခုပဲသူက
အယုံတစ်ခုမှာပဲဆွဲဆွဲမြဲအမြဲကထားမှာဘာပဲပေါ်ပေါ်ဘာပဲရှိရှိနေရှိနေနော်အမြဲတမ်းဒီအောင်တစ်ခုမှာဆွဲကတ်ထားဒါမဲ့ဝိပဿနာကတော့အဲ့လိုမလုပ်ရဘူးဝိပဿနာကြတော့ပင်ဏယုံတော့ထားတယ်အဲ့ပင်ဏယုံရှုမှတ်နေရင်ကနော်တခြားအာယုံတွေပေါ်လာမယ်ဆိုကြပါစို့ပင်ဏအာယုံမှာရှုမှတ်နေရမှာပြန်လွင်တဲ့စိတ်တွေစဉ်းစားတဲ့စိတ်တွေဆင်ញင်တဲ့စိတ်တွေတွေးတဲ့စိတ်တွေစသည်ဖြင့်ပေါ်လာမယ်ဒါမလို့ရှိရင်လည်းအတန်တစ်ခုကြားလိုက်မယ်နော်တန်ကြားအတန်အာယုံပေါ်လာမယ်ဆိုလို့ရှိရင်ပင်တန်အာယုံရှိကိုစိတ်ကိုပြန်ပြီးတော့ဆွဲတင်တဲ့အလုပ်ကိုလုပ်အောင်ယောဂီတော်တော်များများအဲ့ဒါကအဲ့ဒီမှာမှားနေကြပင်တန်အာယုံမှာပဲအာဖောင်းနေပင်နေဒါမှနှာသီးဝါမှာပဲစိတ်ကိုအတင်းပြင်းပြင်းဆွဲကတ်နေကတ်เสียမလို့ဥပဒနာရှုတဲ့တတိပဒံဘာဝနာအားထုတ်တဲ့ကမ္မထံအားထုတ်တဲ့ပုဂ္ဂိုလ်ဟာအဲ့ဒီပြန်လွင်တဲ့စိတ်ကလေးကိုရှုရင်စိတ်တ ानु ပသနာဖြစ်တာပဲเนาะအဲ့တော့ပင်ဏအာယုံရှိရှိအောင်ပြန်ပြီးတော့စိတ်ကိုပြန်ဆွဲလို့မဆွဲတာမလုပ်အောင်ဆွဲလို့ရှိရင်အဲ့ဒါစိတ်နဲ့ကိုယ်နဲ့အဲ့ဒါလွန်ဆွဲပွဲဖြစ်နေတော့တာလွန်ဆွဲပွဲဖြစ်နေရင်အဲ့ဒါကမ္မထာအလုံးပြက်တယ်เนาะကိုယ်ကပင်ဏအာယုံကိုဆွဲဟိုကထင်ရှားဖြစ်နေတဲ့အာယုံကတည်တန်တခြားဆိုတော့အယုံနဲ့စိတ်နဲ့ကဘလို့မှကပ်ပြီးမနေတော့ဘလို့မှအမှန်တိုင်းယုံနံဓမ္မသဘာဝတွေကိုတည်ဖို့ရတကမိုးကျော်ကြီးဖြစ်မှန်ဖြစ်နိုင်ပါတော့မလားမဖြစ်နိုင်ပါဗျာမဖြစ်နိုင်ဘူးဒါကြောင့်မလို့ဘုံဘုံတို့ဒါလည်းနားလည်ဖို့လိုတယ်ပင်ဏအယုံမှာစရှုမှတ်ခါစားတော့ရှုရမယ်တိုးတော့ဒီမှာဆွဲအများနဲ့ဆွဲကတ်ထားဖို့မလိုဘူးတခြားတခြားထင်ရှားဖြစ်ပေါ်လာတဲ့အယုံတွေပေါ်လာပြီဆိုရင်အဲ့ဒီအာယုန်နေရှိတဲ့နေရာကိုစိတ်ကလေးကိုတွားပြီးတော့ထားပြီးတော့အဲ့ဒီထင်ရှားတဲ့အာယုန်နေကိုရှုပေးရမယ်တဲ့ဒီနေရာမှာတော့ဥပမာလေးပေးထားတယ်အဲ့လိုရှုပုံရှုနည်းကိုပင့်ကိုပမာတရားရှာတဲ့ဘုံဘုံတော့ဟုတ်လားပင့်ကိုကောင်လေးတွေကုသိုလ်ရှင်တွေတွေ့ဘူးကြမှာပါတက္ကမိုးကျော်တွေ့ဘူးတယ်မလားပင်ကူပါလေဗျာပင်ကူကောင်လေးလို့တဲ့တရားရှာတဲ့ပုဂ္ဂိုလ်ကပင်ကူကောင်လေးလို့အထောက်အောင်ပါနော်အဲ့တော့ဘလို့လဲပင်ကူကောင်လေးအထောက်အောင်ဆိုဝိပဿနာအခြေခံမူကတော့ခုနပြောတဲ့ယုံနံရှိနေတဲ့အတိုင်းရှုသိဖို့ရှိနေတဲ့ယုံနံကိုရှိနေတဲ့အတိုင်းရှုသိဖို့အဲ့တော့ဒီရှုတဲ့အခါမှာဥပမာနားလည်ဖို့ရာကပင်ကူကောင်လေးသူ့ရဲ့သဘာဝလေးကိုကြည့်ကြည့်ရင်တဲ့ဒါကလည်းခမုန်းတို့မိလိနာပညာမှာယန္နာအရှင်နာဂသေနာကနော်ဟောထားတဲ့ဥပမာလေးပဲဥပဒနာယောဂီကပင့်ကူလိုကျင့်ရမှာဘလို့ကျင့်ရမလဲပင့်ကူလေးဟာတနည်းအားလမ်းမှာသူကအမြင်လေးတွေနဲ့သူ့ခန္ဓာကိုယ်ကထွက်တဲ့အမြင်လေးတွေနဲ့ပင့်ကူအိမ်ကွန်ရဲ့အဝိုင်းကြီးကိုလှုပ်ထားတယ်ဘာလို့လှုပ်ထားတာလဲဆိုတော့ပိုးကောင်လေးတွေကိုဖမ်းပြီးတော့စားဖို့နော်အဲ့တော့အဲ့လိုကွန်ရဲ့ဝိုင်းလှုပ်ထားပြီးအဲ့ဒီပင်ကူလေးပဲမှနေပါလေအဲ့ဒီကွန်ရဲ့အဝိုင်းရဲ့အလဲဘဟိုမှာသူကအသာလေးငိမ့်ပြီးတော့စောင့်မနေဘူးလားစောင့်နေပါတယ်စောင့်နေတယ်ကုသိုလ်ရှင်တွေဒါတွေ့ဦးမှာပါစောင့်နေအသာလေးငိမ့်ပြီးသူကအလဲမှာအလဲဘိုလ်ချက်ကနေပြီးတော့စောင့်နေအဲသူလှုပ်ထားတဲ့ခုနပင်ကူမြင်အဝိုင်းကွန်ရဲ့ကြီးမှာအိုးကောင်တကောင်ကတနေရာမှာလာပြီးတော့ညှိလိုက်တာနဲ့တပြိုင်နက်အဲ့ဒီအလေကစောင့်နေတဲ့ပင့်ကူလေးဟာအဲ့ဒီဘိုးကောင်ဖမ်းပြီးညှိသွားတဲ့နေရာကိုချက်ချင်းမသွားဘူးလားသွားပါတယ်ခင်ဗျာသွားတယ်ချက်ချင်းသွားပြီးတော့ဖမ်းပြီးတော့အဲ့ဒီဘိုးကောင်လေးကိုမစားဘူးလားစားပါတယ်ခင်ဗျာစားပြီးရတဲ့ဒီပိုင်းနဲ့ तू ကအဲ့မှာပဲနေလားဆိုတော့မနေဘူးအလေဘိုးကိုပြန်ပြီးတော့လာတယ်လာပြီးတော့ပြန်စောင့်မနေဘူးလားပြန်စောင့်ပါတယ်ပြန်စောင့်နေတဲ့နောက်ဘိုးကောင်လာညှိလို့ရှိရင် तू ဖမ်းစားဖို့ရပြန်စောင့်ဒါကသဘာဝရှိနေတဲ့ပင့်ကူကောင်လေးရဲ့ဥပမာပဲတကမိုးကျော်ရယ်နော်ဒီမှာဗျာသိရှင်းတယ်ဘုံဘုံတို့ဝိပဿနာအားထုတ်တဲ့ပုံကိုယ်လေးဒီလိုပဲတဲ့ဝိပဿနာအားထုတ်တဲ့ပုံကိုယ်လေးပဲတရားအားထုတ်တဲ့ယောဂီဟာပင်တိုင်းအာယုံတစ်ခုကိုစပြီးရှုနေတာအဲ့ဒါအလဲဘိုးမှာထိုင်းနေရတယ်တူလေပင့်ကူလေးအလဲဘိုးမှာနေရတယ်တူအော်ဒွါရတစ်ခုတစ်ခုမှာအာယုံတစ်ခုတစ်ခုထင်ရှားပေါ်လာလို့ရှိရင်တော့အဲ့ဒီပင်တိုင်းအာယုံမှာနေဖို့လိုသေးလားမလိုပါဗျာမလိုတော့ဘူးခုနပင့်ကူလေးလိုပဲဒါကအာယုံပေါ်လာတဲ့နေရာကိုစိတ်ကိုလွတ်ပြီးတော့အဲ့ဒီအာယုံကိုပေါ်လာတဲ့ထင်ရှားပေါ်လာတဲ့အာယုံကိုမရှုမှတ်ရဘူးလား
ရှုမှတ်ပါပဲဗျာ။ရှုမှတ်လေ။ဟော။ပင့်ကိုယ်လေးနဲ့မတူလားတူလား။တူပါတယ်ဗျာ။အာတိတ်တူတာပေါ့။နော်။ပင့်ကိုယ်လေးနဲ့အတကယ်ကိုပင့်ကိုယ်တဘာဝတိတ်တူတာပဲတိတ်ထင်ရှားတာပဲ။ဒီဥပမာလေးကတိတ်ကိုမြင်လဲထင်လဲရှိရယောဂီတွေပုဂ္ဂိုလ်ဒါဝိပဿနာရှုမှတ်နေအခြေခံပဲဟောမလို့။နော်။အခြေခံပဲဒါအရေးကြီးရဲ့ဒီလိုလားဒီတေချာနားလည်ပြီးတော့ရှုမှတ်တယ်မယ်ဆိုလို့ရှိရင်ဒီတတိပဋ္ဌာန်၄ပါးရှုမှတ်တဲ့လုပ်ငန်းဒီတတိပဋ္ဌာန်တော့လေးနဲ့ဖုံဖုံတို့ခန္ဓာတောင်ပေါ်လေးတဲကအဝိဇ္ဇာဆိုတဲ့မင်းတို့ကိုဖွင့်ဖို့ရာလွယ်လွယ်လေးပါနော်ပြန်ပါဗျာအဲ့တော့ဖုံဖုံတို့အဲ့လိုဖြစ်ခိုက်ဖြစ်ခိုက်ဒွါရ6ပါးမှာယုံနံတွေကိုမရှုမှတ်နိုင်ဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာမေးလျော့နေတာပဲအဲ့လိုမရှုမှတ်နိုင်မှန်းနဲ့မေးလျော့နေပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မှာဘာပြဿနာတွေပေါ်လာလဲဆိုတော့အကြောင်းညီကဖြစ်နိုင်တာမှတ်ပါနုတရားလို့ပြီးခဲ့တဲ့ဘက်ကလည်းဘုံဘုံနည်းနည်းပြောခဲ့ပါတယ်အနုဒီကိလေသာတွေဟာအဆင့်၃ဆင့်နဲ့ဘုံဘုံတို့ရဲ့စိတ်တန်တန်မှာနော်ဘုံဘုံရဲ့ယုတ်နံခန္ဓာမှာလာပြီးတော့ဒုက္ခတွေပေးနေတာအဲ့တော့အနုတ္တယကိလေသာဆိုတာအကြောင်းညီညွတ်ရင်ဖြစ်နိုင်တယ်အခုလောလောဆယ်တော့မဖြစ်သေးဘူးเนาะအကြောင်းညီညွတ်ရင်အချိန်မရွေးအခါမရွေးဖြစ်နိုင်တဲ့ကိလေသာကိုအနုတ္တယကိလေသာလို့ခေါ်တယ်ဒါကြောင့်မို့အကြောင်းညီကဖြစ်နိုင်တာမှတ်ပါနုတ္တယလို့ဆိုတဲ့အတိုင်းပဲဒီအနုတ္တယကိလေသာရိုးမပြတ်တဲ့ကိန်းဝင်နေတဲ့ကိလေသာเนาะပရိယုဌာဏဆိုပြီးတော့အရိယာမှာတဆင့်ထပ်ဆင့်ပြီးတော့စုပွက်တဲ့ကိလေသာဟောအဲ့ဒီအဆင့်ကမထိန်နိုင်ဘူးဆိုလို့ရှိရင်နောက်တစ်ဆင့်ထပ်တိုးရတဲ့ကိလေသာဝိတိတ်ကမှလွန်ကျူးတဲ့ကိလေသာဆိုပြီးဟောလွန်ကျူးလိုက်ပြီဆိုလို့ရှိရင်တော့လွန်ကျူးဆိုတဲ့အတိုင်းပဲကိုယ်နဲ့ကာယကံနှုတ်နဲ့ဝစီကံနော်စိတ်နဲ့မနောကံဆိုတဲ့ကံတွေဖြစ်သွားပြီအကုသိုလ်ကံတွေကုသိုလ်ကံတွေဆိုတဲ့ကံတွေအဲ့ဒီကံတွေဖြစ်ပေါ်တာတကားပေါက်ကြီးနော်တကားပေါက်ကြီးရင်တူတဲ့အခိုက်အတန့်အချိန်ခါကာလခဏ6မျိုးရှိတယ်။ဘာလဲဆိုရင်အဲ့6မျိုးဟာမြင်သိတဲ့ခဏရယ်ကြားသိတဲ့ခဏရယ်နံသိတဲ့ခဏရယ်စားသိတဲ့ခဏရယ်ထီးသိတဲ့ခဏရယ်ကြံသိတဲ့ခဏရယ်ပဲ။ပြောမယ်ဆိုလို့ရှိရင်ဘုံဘုံတို့ဘဝဟလာဘယ်လိုဘဝမျိုးမှာဘယ်လိုပဲကျင်လဲပြောပြောဒီခဏ6မျိုးပဲမို့လားဒီခဏ6မျိုးอ่ะလွယ်ဘာများရှိသေးလို့ရှိပါဗျာဘာမှမရှိဘူးเนาะဘယ်ဘဝဝရရဘယ်ခဏဘာကြီးရဖြစ်နေဖြစ်နေဒီခဏ6ခုပဲဒီခဏ6ခုပဲဒါတော့ဒီခဏ6ခုမှာလဲလာပြီးတော့ဒွါရအာယုံလာတိုက်လိုက်တဲ့အခါကျတော့ဆိုင်ဟာဝิญဉ်နေဖတ်တာတွေဝေနာဆိုရယ် sorry ဒီတရား5မျိုးဟာသူကဖြစ်လာဟုတ်လားဒီတရား5မျိုးဖြစ်လာဒီတရား5မျိုးကမြင်တယ်ဘုံဘုံတို့ကမြင်တယ်ဆိုတာတခြားမဟုတ်ဘူးဒီတရား5မျိုးပဲမြင်တယ်ဆိုတော့ပြောဘုံဘုံတို့ပြောကြတယ်အာမဒီတရား5မျိုးပဲပြောတာမြင်တယ်ဆိုတော့သက္ခုဒွါရပေါ့မြင်စရာကအစင်းအာယုံပေါ့မြင်သိတဲ့စိတ်ဝိညာဉ်ပေါ့မြင်တွေ့တဲ့ဖတ်တာပေါ့မြင်ခံစားတဲ့ဝေဒနာဟောဒါကမြင်တဲ့ခဏအဲ့လိုပဲကြားတဲ့ခဏမှာလေဒီတိုင်းပဲပေါ့နော်ဆိုတော့အဲ့မြင်ခဏပဲကြည့်ကြပါဆိုအဲ့လိုမြင်တဲ့ခဏဆိုတာဒီတရားတကယ်တော့ဒီတရား5ခုညီညွတ်စွာဖြစ်နေတာဒီတရား5မျိုးတွေတခုခုချွတ်ရင်းလို့မရဘူးမပါလို့မရဘူးနော်ဒီ5ခုမျိုးပဲဖြစ်နေတာကိုပဲဘုန်းဘုန်းတို့ကမြင်တယ်လို့ဆိုတာအဲ့မြင်တဲ့ခဏမှာပဲအဲ့မြင်တဲ့သဘောကိုမြင်တယ်လို့မရှုမှတ်နိုင်ရင်အဲ့ဒါမေးလျော့တဲ့ပုံကိုပဲဘယ်လိုမေးလျော့လဲဆိုတော့မြင်စေခဏမှာထင်ရှားရှိတဲ့ကြည်လင်တဲ့မျက်စိရုပ်ကိုလည်းပဲမသိအမှန်တိုင်းမသိမြင်ရတဲ့အစင်းရုပ်ကိုလည်းပဲအမှန်တိုင်းမသိမြင်သိတဲ့စိတ်ကိုလည်းပဲအမှန်တိုင်းမသိမြင်တွေ့သွားတဲ့ဖတ်တာကိုလည်းမှန်တိုင်းမသိမြင်ပြီးတော့ခံစားတဲ့ဝေဒနာကိုလည်းအမှန်တိုင်းသိရလားမသိပါဗျာမသိဘူးဒီ5မျိုးကိုအမှန်တိုင်းမသိဘူးဒီ5မျိုးပြောတာ5မျိုးဆိုတာနည်းနည်းလေးချဲ့ပြီးတော့ဟလာပြောလိုက်လို့လားတကယ်တော့
အဲ့ဒီ၅မျိုးဆိုတာဘာလဲဆိုတော့ယုံနဲ့နာမည်နဲ့ပါဗျာယုံနာမည်ဟုတ်လားအဲ့တော့ယုံနံသဘောကိုထင်ရှားမသိဘူးနောက်ပြီးတော့လည်းရှေ့မြင်မှုနဲ့နောက်မြင်မှုမြင်နေဆိုတဲ့ခုမှတခုပဲလို့ထင်တယ်မြင်နေဒါမြင်လိုက်တယ်ထင်တယ်မဟုတ်လို့မြင်မှုရှေ့မြင်မှုနဲ့နောက်မြင်မှုအများကြီးဆက်ဆက်ပြီးတော့ဖြစ်သွားတာတခုစီတခုစီတကန့်စီတကန့်စီသူဖြစ်နေတာဟုမသိဘူးအဲ့လိုမသိဘူးအဲ့လိုမသိတော့ဘာလို့ထင်လဲဆိုတော့ငါလို့ထင်တယ်သူလို့ထင်တယ်ယောက်ျားလို့ထင်တယ်မိန်းမလို့ထင်တယ်ဟာအပြာချာဟာလားမရှိဘဲနဲ့တခါအမြဲဆွဲမြဲပြီးတော့တခုတည်းခါတီးနေတယ်လို့ထင်တယ်အဲ့လိုအဲ့လိုသိသွားတာဟာဘုံဘုံတို့ဘာကိန်းသွားလဲဆိုတော့ခဏအနုတ္တယကိလေသာတွေအဝိဇ္ဇာဆိုတဲ့မောဟကိလေသာကိန်းသွားတာလေမောဟအဝိဇ္ဇာအနုတ္တယကိန်းသွားပြီဆိုလို့ရှိရင်သူ့ရဲ့တပည့်သူ့ရဲ့နောက်လိုက်တွေပါလာတဏှာတို့ဒိဋ္ဌိတို့တဏှာနုတ္တယတို့နော်ဒိဋ္ဌာနုတ္တယတို့တဏှာတို့ဒိဋ္ဌိတို့ဆိုကိလေသာပဲနုတ္တယအစဉ်ပေါ့ဒီတော့ပြောနေဒီအနုတ္တယကိလေသာတွေအကုန်လုံးကိန်းသွားတာဒီမြင်တဲ့အစဉ်လေးနဲ့ပတ်သက်ပြီးတော့နော်အဲ့လိုကိန်းသွားပြီဆိုလို့ရှိရင်အဲ့မြင်စေခဏမှာအဲ့အနုတ္တယကိလေသာတွေကိန်းသွားပြီလို့ ਆ တော့နောက်ခဏနောက်ကာလနောက်ကာလဆိုတော့နောက်နေ့နောက်လနောက်နေ့စသည်ဖြင့်အကြောင်းညင်ညွတ်လို့ရှိရင်အဲ့ဒီမှန်ကန်စွာမသိခဲ့တဲ့အာယုန်နဲ့ပတ်သက်ပြီးတော့ငါကြည်လင်းတယ်ကြည်လင်းတာငါမျက်စိငါမြင်တယ်မြင်တာငါဟာလားငါစိတ်ငါမြင်တွေ့တာငါမြင်လို့ကောင်းတယ်မြင်လို့ကောင်းတာငါစသည်ဖြင့်အလွယ်မှာကျန်စီတိမြင်သွားတယ်အဲ့လိုအဲ့ဒီမြင်စေခဏမှာမဖြူမနိုင်လို့အနုတ္တယကိလေသာတဲ့ကိမီအဲ့ဒီအာယုန်နဲ့အဲ့ဒီအာယုန်နဲ့အလားတူပတ်သက်ဆက်ဆက်နေတဲ့เนาะအရာဝတ္ထုတွေကိုလည်းပဲတောင်တကျန်စီတဲ့အဘိဇာတွေဖြစ်မယ်မကြိုက်ရင်မကြိုက်သလိုပျက်စီးဖို့ရကျန်စီတဲ့ဗျာပါဒတွေဖြစ်မယ်အေးအဲ့လိုကျန်စီနေတဲ့စိတ်ထဲမှာအနုတ္တယကိလေသာအစင်းရနေပြီးတော့မတွန်းလှန်နိုင်ဘူးမဖယ်ရှားနိုင်ဘူးဆိုလို့ရှိရင်နော်ပရိယုဌာနအစင်းကိုရောက်စိတ်ထဲမှာတစ်ခါလဲတနုံုံတနုံုံနဲ့စိတ်ထဲမှာတစ်ခါဖြစ်လာအဲ့လိုအဲ့အစင်းရမှာထပ်ပြီးတော့ဘုံဘုံတို့ကမတားဆီးနိုင်ဘူးမရှုမှတ်နိုင်လို့ဝိပဿနာအားတွေကခန္ဓာတတိတတာဝိရိယတတိသမာဓိပညာဆိုတဲ့စိတ်ရဲ့ခွန်အားတွေမပြည့်စုံမတားနိုင်ဘူးဆိုလို့ရှိရင်ဝိပဿနာဉာဏ်မထက်ဘူးဆိုလို့ရှိရင်လွန်ကျူးတဲ့အစဉ်လည်းရောက်သွားလွန်ကျူးတဲ့အစဉ်ရောက်သွားပြီးဝိတေကမကိလေသာတွေတော့ဖြစ်လာတာဟောနော်ဒါကြောင့်မလို့ဘာလုပ်ဖို့လိုလဲဆိုလို့ရှိရင်အဲ့ဒီလိုခန္ဓာ6မျိုးမြင်တည်တဲ့ခန္ဓာကြာတည်တဲ့ခဏနံတည်တဲ့ခဏစားတည်တဲ့ခဏထီးတည်တဲ့ခဏကြံတည်တဲ့ခဏခဏတိုင်းခဏတိုင်းခဏတိုင်းမှာဘုံတို့ကမလုပ်ပြရမှာလဲဆိုတော့တတိလေးနဲ့ရှုမှတ်ပြီးတော့ပြီးနေရမှာဒါ ਉਹ ပဲတတိပဋ္ဌာန်တဲ့လေ့ကျင့်တယ်လို့ဘုံတို့ဆိုရတာအဲ့လိုမရှုမှတ်နိုင်ဘူးဆိုလို့ရှိရင်ခဏအမိုက်ကစပြီးတော့ပြတ်သက်မီးလောင်တယ်လို့ပဲမြင်စေခဏမှာမရှုမှတ်နိုင်လို့ဥပဒနာကင်းပြီးတော့အမတ်တမတ်နေလိုက်ပြီဆိုလို့ရှိရင်အကြောင်းညင်ညွတ်ဖြစ်နိုင်တဲ့ဝိတေကမကိလေသာနဲ့တကွနော်ကုသိုလ်ကံနဲ့အကုသိုလ်ကံနဲ့အမျိုးမျိုးပဲဘေးမျိုးမျိုးတန်တရာဘေးမျိုးမျိုးအများကြီးပွားသွားနိုင်တယ်နော်အဲ့လိုနဲ့ပဲကိလေသာတွေနေရာတစ်ဆင်ခုနကကမ္မဝကိလေသာဘက်ကနေကမ္မဝဝိပါကဝဆိုတာနဲ့တန်တရာမှာအမျိုးမျိုးပုံပုံကျင်းလဲပြေးသွားပြီးတော့နေကြရတာတန္တရာဘေးနော်ကိလေသာဘေးအပေဘေးအဲ့ဓာတွေငါတို့မရှုမှတ်ရင်ဓာတွေငါတို့တွေ့ရမှာဒါတော့ငါတို့ဒီတန္တရာဘေးကိုကြောက်တဲ့ပုံကတော့အဲ့ဒီမြင်တဲ့ခဏမှာကြားတဲ့ခဏမှာနားတဲ့ခဏမှာစားသီးတဲ့ခဏမှာထီးသီးတဲ့ခဏမှာကြံသီးတဲ့ခဏမှာအဲ့ဒီဆိုင်ရာတကားပေါက်တွေကနေပြီးတော့ခုနပြောတဲ့ဘေးအမျိုးမျိုးတွေမဝင်နိုင်အောင်ဒီခဏတိုင်းခဏတိုင်းကိုမလုပ်ရမှာလဲ
ရှုမှတ်ပေးရမှာပါနော်အဲ့လိုရှုမှတ်ပေးနေတဲ့သတိပဋ္ဌာန်နဲ့ဤနဲ့ရှုမှတ်ပေးနေတယ်ဆိုလို့ရှိရင်အဝိဇ္ဇာဆိုတဲ့မင်းတို့ကိုဖွင့်လှစ်ပေးနေတာပါပဲအဖွင့်နေပြီဒါကြောင့်မလို့အဲ့လိုဖွင့်လှစ်တဲ့ဤရှုမှတ်ဤအကျဉ်းချုပ်ကလေးကိုဘုံဘုံတို့ဒီမှာဆိုကြရအောင်ပေါ့နော်ဒါမှရှုမှတ်တဲ့ဤလေးကိုဒါတိမှာပေါ့ဆိုကြရအောင်အဲ့ဒါလေးရှုစရာ၌ရှုစရာ၌ပေကိုဆိုင်စိတ်ကိုဆိုင်ဥတိုက်ထားပါလေဥတိုက်ထားပါလေဖောင်းနာပိန်နာဖောင်းနာပိန်နာအစဖြာအစဖြာပေါ်ရာရှုပါလေပေါ်ရာရှုပါလေအဲဒီနေရာမှာတော့ခုနပြောတဲ့အတိုင်းပဲရှုစရာမှာစိတ်ကိုဆိုင်ဆိုတာကဥစွာပထမပိန်နာအယုံလေးမှာစိတ်ကိုဆိုင်ထားဟုတ်ပင်နိုင်အာယုံလေးဆိုတာကဝင်လေထွက်လေဒါမှမဟုတ်လို့ရှိရင်ဝမ်းပိုက်ရဲ့ဖောင်းမှုပိန်မှုလှုပ်ရှားမှုပေါ့ဝမ်းပိုက်ကိုလှုပ်ရှားတဲ့ဝါရောရုပ်လေးကိုစိတ်ကိုစိုက်ပြီးတော့အစကနေအဆုံးထိသူဖြစ်ပေါ်လာတဲ့အတိုင်းနော်ဒီရှုပေးနေအောင်အဲ့လိုရှုပေးနေတဲ့အခါမှာစရှုမှတ်တဲ့ရှုမှတ်ခါစားယောဂီပုဂ္ဂိုလ်တွေမှာတော့ဒီအာယုံလေးမှာစိတ်ကလေးကမနေပဲနဲ့သူသွားခြင်းသွားနေကြအယုံတွေကိုရောက်တတ်တဲ့အခါလဲမရှိဘူးလားရှိပါတယ်ရှိတာပေါ့ရှိတဲ့အခါကျရင်ခုနပြောသလိုဒီအယုံလေးတွေမရှိမှပဲနဲ့ကိုကပင်တန်အယုံမှာပဲဆွဲမြဲကပ်ပြီးတော့ရှုစရာမလိုဘူးဒါကြောင့်မို့ဆက်ဆိုအောင်စိတ်ပြေးစိတ်လွင့်စိတ်ပြေးစိတ်လွင့်မထိန်နှင့်မထိန်နှင့်အသင့်ရှုပါလေအသင့်ရှုပါလေ။ဟောဒါအရေးကြီးတယ်နော်။ဒါအရေးကြီးတယ်။အဲ့တော့ခုနစိတ်ကသူသွားနေကြရောက်နေကြအယုံတွေရောက်သွားမှာကိုခုနပင်တန်းအယုံကိုထားတဲ့နေရာသူနေခြင်းမနေဘူး။မနေဘူးပြေးသွားပြီရောက်သွားပြီဆိုလို့ရှိရင်ရောက်သွားတဲ့စိတ်ပြေးအဲ့စိတ်ကူးတယ်စဉ်းစားတယ်ကြံစည်တဲ့ဟာတွေကိုဒီစိတ်တွေကိုထိန်းပြီးတော့ပင်တန်းအယုံကိုပြန်ပြီးတော့ဆွဲပြီးတော့ပို့ဖို့လိုလားမလိုဘူးလားဆိုတော့မလိုပါဘူးအဲ့လိုမထိန်ပါနဲ့တဲ့အသင့်သူစိတ်ကူးရင်စိတ်ကူးတဲ့တိုင်စိတ်ကူးတဲ့ရှုကြံစည်ရင်ကြံစည်ရဲကိုသိတယ်လို့လားရှုနော်အခေါ်ဝနံအခေါ်ဝပညာတရားအရေးကြီးတာမဟုတ်ဘူးအကတိခုလောလောလတ်လတ်ထင်ရှားဖြစ်ပေါ်နေတဲ့အာယုံကိုသိဖို့ကကိုယ့်ရဲ့အလုပ်ဟုတ်ဒါကြောင့်မလို့နော်ဆက်ဆိုအောင်ကြံစည်စဉ်းစားကျန်စီစင်းစားတွေးစိတ်များတွေးစိတ်များမမားရှုပါလေမမားရှုပါလေအေးရှုနိမန်နေရအဲ့ဒါအရေးကြီးတယ်ကျန်စီရယ်စင်းစားရယ်တွေးရယ်စသည်စသည်ဒီစိတ်တွေကိုလည်းပဲသူဖြစ်ပေါ်လာရင်ဖြစ်ပေါ်လာတဲ့အတိုင်းမှတ်ပါပင်တဲ့အာယုံမှာမစိတ်ကိုထားစရာမလိုပါဘူးပင်တိုင်းဖောင်းတယ်ပင်တိုင်းဝင်လေထွက်လေဆိုတဲ့အာယုံမှာစိတ်ကိုထားစရာမလိုဘူးကျန်စီစင်းစားရယ်တွေးရယ်စိတ်တွေပေါ်လာရင်တွေးရယ်စိတ်တွေရှုမှလိုက်ရှုမှတ်လိုက်လို့ရှိရင်အဲ့အတွေးလေးယက်သွားမယ်အဲ့ဒီတွေးတဲ့စိတ်ကလေးယက်သွားမယ်တွေးတဲ့စိတ်ကလေးယက်သွားမယ်တွေးတဲ့စိတ်ကလေးချုပ်သွားမယ်ပျောက်သွားမယ်ဆိုလို့ရှိရင်တော့ဘယ်ပြန်လာမလဲခုနပင့်ငူလေးလိုပဲမူလကမ္မထံပါအေးမူလကမ္မထံဖြစ်တဲ့ပင်တိုင်းအာယုံလို့ခေါ်တဲ့မူလကမ္မထံဖြစ်တဲ့ဝင်လေထွက်လေဒါမှမဟုတ်ရင်ဖောင်းမှုပင်ပါအေးနော်ဒီနီလန်ဒါအရေးကြီးတယ်နော်ဒါစနစ်တကျဒီလိုသွားတတ်မှာအဲ့အဲ့လိုရှုမှတ်နေတဲ့မှာဘုံဘုံတို့ခန္ဓာကိုယ်ကကြာကြာလေးဟာလာငင်းငင်းလေးဟာဧရိယာဘုတ်တစ်ခုလေးနဲ့ထိုင်ပြီးတော့ရှုမှတ်ရတဲ့အခါကျတော့နာတာတွေကျင်းတာတွေညောင်းတာတွေညာတာတွေဒါတွေလည်းဖြစ်ပေါ်မလာဘူးလားဖြစ်ပေါ်လာဖြစ်ပေါ်လာတယ်ဒါတွေလည်းပဲသူဖြစ်ပေါ်လာရင်ဖြစ်ပေါ်လာအဲ့ဒီနာတာလေးဖြစ်နေတဲ့နေရာလေးကိုစိတ်ကိုလှုပ်ပြီးတော့နာတယ်နာတယ်စသည်ဖြင့်ရှုမှတ်စောင့်ကြည့်ပြီးတော့သူ့သဘောကိုသိအောင်ကြိုးစားပြီးတော့တတိကိုဆွဲဆွဲမြဲမြဲရှုမှတ်ပေးနေရမှာပဲ။ကဲဒါလေးကိုဆိုအောင်။နာရာကျင်နာနာရာကျင်နာညောင်းညာရာညောင်းညာရာတေချာရှုပါလေ။တေချာရှုပါလေ။ထုံကျင်ကြိုက်ခဲထုံကျင်ကြိုက်ခဲရာယံလေရာယံလေဆွဲမြဲရှုပါလေ။ဆွဲမြဲရှုပါလေ။အေးဒါတွေကပေါ်လာမှာပဲ။ဘယ်သူမှမပေါ်ပါနဲ့လို့ဒါလို့ရမလားမရဘူးရပါဗျာနာတာတွေကျင်တာတွေညောင်းတာတွေညာတွေအောင်းတာတွေအင်းတာတွေထုံတာတွေကျင်တာတွေကြိုက်တာတွေခဲတာတွေရတာတွေရန်တာတွေဒီခါကြမျက်နှာမှာယိုးယိုးရွရွနဲ့
ရားလာလဲရှိရဲ့ယောဂီအားတခါကျအရင်ကောင်များလာနာနေလားစသည်ဖြင့်ပျက်စီကလေးများတက်နေလားတကယ်တော့မဟုတ်နော်တကယ်တော့မဟုတ်ခန္ဓာကကုသိုလ်ရှင်တွေကိုပြနေတာသူတဘာဝအရှိကိုခန္ဓာကတောင်းအောင်မကြည့်ဘူးလားကကမိုးကျော်ရေတောင်းဝင်ကြည့်ပါတယ်တောင်းဝင်ကြည့်တဲ့ခန္ဓာအမြဲတမ်းဖုံးဖုံးတို့ကိုအမှန်တိုင်းပြတာဖုံးဖုံးတို့ကမြင်လားမမြင်ဘူးလားဆိုတော့မမြင်ဘူးပြမမြင်တာလည်းဘာလို့လဲဆိုတတိအားကောင်းလို့လားမကောင်းလို့လားမကောင်းလို့ပါဗျာမကောင်းလို့မကောင်းလို့မမြင်တာဟုတ်လားဒါကြောင့်မလို့ဒီမှာတတိပဒံနဲ့တတိအားကောင်းအောင်သူကကြိုးစားပြီးတော့လေ့ကျင့်ပေးနေတာအဲ့တော့အဲ့ဒီအာယုံလေးတွေကိုလည်းပဲဖြစ်ပေါ်လာတဲ့အတိုင်းလေးအသာလေးစောင့်ပြီးတော့တာကြည့်ပေးနေပါခန္ဓာကသူ့သဘောသူစောင့်သူ့အလုပ်သူလုပ်ပြပါလိမ့်မယ်သူ့အရှိတရားသူ့အမှန်တရုပ်ကိုပြပါလိမ့်မယ်စောင့်ကြည့်ရမှာကဘုံဘုံတို့ယောဂီတွေရဲ့တောင်းမယ်နော်အဲ့လိုစောင့်ကြည့်ပေးပါများလာပြီအဲ့လေ့ကျင့်ခန်းကိုလုပ်ပါများလာတတိအားကောင်းလာရင်ခန္ဓာကိုယုံနံအရှိသဘောအမှန်တွေကိုမသိခြင်းလို့ကိုမရဘူးသိကိုသိလာမှာအလိုလျောက်ကိုသိလာမှာနော်အဲ့တော့အဲ့လိုနီးနေဘုံတို့ကခန္ဓာကိုမှခံစားမှုဝေဒနာတွေဒါခန္ဓာကိုယုံနံပတ်သက်ပြီးတော့နော်ခံစားမှုဝေဒနာတွေဖြစ်လာမယ်ဖြစ်လာရင်လည်းပဲအဲ့လိုရှုမှတ်တယ်။တခါကြောလည်းပဲဒီနာနာတွေကျင်နာတွေအောင့်နာတွေအင်းနာတွေညောင်းနာတွေညာနာတွေကမခံမြတ်နိုင်အောင်ဖြစ်လာတတ်တယ်။မဖြစ်လာဘူးလားတခါမို့ကြောဖြစ်လာပါဗျာ။ဖြစ်လာတယ်ဖြစ်လာတဲ့အခါကျတော့စိတ်ကဘာဖြစ်လာအောင်လဲ။ဖြစ်လာပြီဆိုလို့ရှိရင်ပြောင်းကျင်လာတယ်။ဟုတ်လား။အနေထားလေးကိုနည်းနည်းလေးရွှေ့ကျင်လာပြင်းကျင်လာဒီစိတ်တွေမဖြစ်တော့ဘူးလားဟုတ်လား။ဖြစ်ပေါ်လာပေါ်လာတယ်။အဲ့တော့စိတ်ကိုလည်းမရှုအောင်လား။အဲ့ဖြစ်ပေါ်လာတဲ့စိတ်ကိုလည်းဖုံဖုံတော့ရှုပေးရမှာ။ဒါစိတ်တာနုပါဒနာဟုတ်လားကြောက်မလို့ဆိုအောင်ပြောင်းခြင်းပြင်ခြင်းပြောင်းခြင်းပြင်ခြင်းမပြုတ်ခင်မပြုတ်ခင်ပြင်ခြင်းစိတ်ကိုရှုပါလေပြင်ခြင်းစိတ်ကိုရှုပါလေအေးပြောင်းခုနလိုနာရခြင်းနာရခဲ့တာခဲ့တာဖြစ်လာပြီမခံမြတ်နေတော့ရှုတော့ရှုတာပဲတမာတိအားလည်းမကောင်းတတိအားလည်းမကောင်းသေးတဲ့အခါကျတော့ရှုတော့ရှုတာပဲဒီအာယုံကကိုယ်ကိုလာပြီးတော့လွှမ်းမိုးပြီးတော့ကိုယ်နှိမ့်ဆက်နေတဲ့အခါကျတော့လူကဘာဖြစ်လာလဲဆိုတော့ယောဂီကပြောင်းခြင်းလာတယ်ပြင်ခြင်းလာပြောင်းခြင်းပြင်ခြင်းတဲ့စိတ်ကလေးပေါ်လာတယ်ပေါ့အဲ့တော့ပြောင်းခြင်းပြင်တဲ့စိတ်ပေါ်လာတန်းပြီးတော့ပြောင်းလဲရမလားမပြောင်းရသေးပါဗျာပြောင်းရသေးဘူးတဲ့ပြောင်းခြင်းပြင်ခြင်းမပြုတ်ခင်မပြုတ်ခင်မှာအဲ့ဒီပြင်ခြင်းတဲ့စိတ်ပေါ်လာရင်အဲ့ဒီပြင်ခြင်းတဲ့စိတ်ကလေးကိုမိအောင်ရှုပဲဒါလည်းအရေးကြီးတယ်ဒါမှတမာရီအားတွေပို့တက်လာနော်ပြောင်းခြင်းပြင်တဲ့စိတ်ကလေးကိုအရင်ဆုံးရှုမှကြည့်လိုက်ရှုမှတ်ကြည့်လိုက်ပြင်းတဲ့စိတ်ကလေးကပြင်းနေပြင်းနေပြင်းနေလို့ရှုမှတ်ပေးလိုက်ရင်လည်းခုနကပြောတယ်ခံစားနေရတဲ့ခုနညောင်းတာတွေညာတာတွေမခံမြတ်နိုင်ဖြစ်နေတဲ့သဘောတွေဟာရော့ကျသွားတတ်တယ်အဲ့ခါကျတော့မှပြုခြင်းပြင်းနေတဲ့စိတ်ကလေးလည်းပျောက်သွားတဲ့အခါခုနထင်ရှားပေါ်တဲ့အာရုံကိုဆက်ပြီးတော့ရှုရမှာဒါလည်းပဲအရေးကြီးရယ်ပေါ့နော်ရှုနီးမှနေမှာဒါလည်းအရေးကြီးရယ်နောက်တစ်ခါဘုံဘုံတို့ဒါကကိုယ်နဲ့ပတ်သက်ပြီးတော့ခံစားမှုတွေစိတ်နဲ့ပတ်သက်ပြီးခံစားမှုတွေလည်းပဲရှုရမယ်တဲ့ဆိုအောင်ဝမ်းနဲ့ဝမ်းသာဝမ်းနဲ့ဝမ်းသာခံစားတာခံစားတာတေချာရှုပါလေတေချာရှုပါလေစင်ရဲ့ချမ်းသာစင်ရဲ့ချမ်းသာခံစားတာခံစားတာတေချာရှုပါလေတေချာရှုပါလေအေးစိတ်ထဲမှာဖြစ်လာတဲ့ဝမ်းနဲ့ဝမ်းသာခံစားမှုတွေလည်းပဲရှုရမှာပဲခံစားမှုမှန်တယ်များအကုန်ရှုရအောင်နော်အဲ့တော့စိတ်အแทမှာဖြစ်လာတဲ့ခါလေးဝမ်းနေတတ်တယ်။အော်ငါမဒီလိုနာရီကျင်နိုင်ညောင်းနိုင်ညာနိုင်ခိုက်တိုင်ခဲတိုင်ဖြစ်ရလေခြင်းဝမ်းနေတာလည်းဖြစ်တတ်တယ်။အဲဒီခါတခါကျတော့လည်းရှုမှလို့ကောင်းတဲ့ခါကျတော့ဝမ်းသာတာလည်းဖြစ်တတ်တယ်။အဲ့လိုဘလို့ပဲဖြစ်ဖြစ်ဝမ်းနေတာပဲဖြစ်ဖြစ်ဝမ်းသာတာပဲဖြစ်ဖြစ်စိတ်ထဲမှာခံစားတဲ့အဲ့ဒီခံစားမှုဝမ်းနေဝမ်းသာခံစားမှုတွေကိုလည်းပဲဘုံတို့ကဝေဒနာနုပသနာတတိပဋ္ဌာန်အနေနဲ့မရှိပါဘူးလားရှိပါပါရှိပါတယ်ထင်ရှားပေါ်လာရင်တော့ရှုကိုရှုအောင်ပါပဲခန္ဓာကိုယ်မှာဆင်းရဲချမ်းသာစိတ်ထဲမှာဆင်းရဲချမ်းသာဝမ်းသာဝမ်းနဲ့ခံစားတာတွေအကုန်လုံးရှုရမယ်တဲ့အချင်းချုပ်လိုက်တော့ဒွါရ6ခုမှာဖြစ်ပေါ်လာတဲ့အာယုမှန်သမျှထင်ရှားဖြစ်ပေါ်လာတဲ့အာယုမှန်သမျှရှုပြရမယ်တဲ့ကဲဆက်ဆိုအောင်မြင်ကြားနှံစညီချာနန်စာတွေ့တိမြာတွေ့တိမြာမမားရှုပါလေမမားရှုပါလေ6ဒွါရ၌6
၆ဒွာရ၌ဖြစ်ပေါ်ခိုက်ဖြစ်ပေါ်ခိုက်စူးဆိုင်ရှုပါလေစူးဆိုင်ရှုပါလေစူးဆိုင်ရှုလျင်စူးဆိုင်ရှုလျင်အမှန်မြင်အမှန်မြင်ပြေဝင်နိဗ္ဗာန်ပြေပြေဝင်နိဗ္ဗာန်ပြေအဲ့တော့ဘုံဘုံတို့မှာဒွါရ၆တကား၆ပေါက်ရှိတယ်အဲ့ဒါရ၆ခုတကား၆ပေါက်ကနေအာယုံ၆မျိုးလာတဲ့အခါထင်ရှားပေါ်လာရင်ဒါရ၆ခုမှာထင်ရှားပေါ်လာတဲ့အာယုံလေးတွေကိုစူးစိုက်ပြီးရှုရမှာကယောဂီရဲ့အလုပ်ပဲတဲ့အဲ့လိုစူးစိုက်ပြီးရှုနေလို့ရှိရင်ခန္ဓာမှာရှိနေတဲ့အမှန်တဘောယုံနံတဘာဝတွေကိုမမြင်ဘူးလားမြင်မလားမြင်ပါတယ်မြင်လာရင်ခန္ဓာရဲ့တဘောအမှန်ဆိုတာကဘာလဲဆိုတော့ခန္ဓာကိုယ်ကဘာလို့ပြောနေလဲဆိုတော့မမြဲဘူးအနိစ္စလို့ပြောနေအမြဲဘူးမမြဲလို့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့အမြဲတမ်းအဲ့လိုဖြစ်နေတဲ့အတွက်ကြောင့်မလို့ဆင်းရဲတယ်လို့ခန္ဓာကိုယ်လေးကဘုန်းတော်မပြောနေဘူးလားပြောနေပါတယ်ပြောနေပြနေတာဒါမြင်လာမှာဒါအမှန်မြင်တာပဲအဲ့လိုမှန်မြင်ပြီဆိုလို့ရှိရင်နော်ဘုန်းတော်နိဗ္ဗာန်ကိုရောက်မှာပဲနိဗ္ဗာန်ဆိုတဲ့တကားောက်ကိုဝင်နိုင်မှာပဲတတိပဌံတော်လေးနဲ့အဝိဇ္ဇာမင်းတို့ကိုဖွင့်ပြီးတော့နိဗ္ဗာန်မြို့ကိုဝင်နိုင်ဘူးလားဝင်နိုင်ပါတယ်အဲ့တော့ဒါရှုမဏိရေးကြည့်ရပေါ့အဲ့ဒီရှုနိမဏိကတိမဘုံဘုံတို့ကအဲ့ဒီလိုဝင်နိုင်မှာဒါကြောင့်မလို့ရှုနိမဏိကိုမြတ်စွာဘုရားကမင်းတို့နဲ့တူတယ်လို့ဟောရတာအဲ့တော့ရှုနဲ့မှတ်တဲ့အခါမှာလည်းပဲအရိယဘုတ်၄ပါးဈဉ္ဉံလျှောက်လမ်းလျှောက်ပြီးတော့ဈဉ္ဉံလျှောက်ပြီးတော့ရှုမှတ်တဲ့အခါလည်းရှုမဏိရှိတယ်ဒါလေးကိုစုကြည့်အောင်ပဲလန်းညာလန်းပဲလန်းညာလန်းခြေပြေလန်းခြေပြေလန်းခြေလန်းစိတ်ပါစေခြေလန်းစိတ်ပါစေအေးစရှိမှတ်တဲ့အခါကျရင်နော်ပဲလန်းနဲ့ညာလန်းနဲ့ဒီလောက်ပဲရှိအောင်ပေါ့နော်စရှိမှတ်တဲ့အခါမှာတော့ဒီလောက်ပဲရှိအောင်တိတ်ပြီးတော့အမှတ်တွေအများကြီးထည့်ပြီးတော့၄၅ချက်မှတ်လိုက်မယ်ဆိုလို့ရှိရင်မနိုင်ရင်အဲ့ဒီကမ္မထာမှာအောင်မြင်မှုမရှိနိုင်ဒါကြောင့်စရှိမှတ်ပဲလန်းညာလန်းကနေခပ်ဖြည်းဖြည်းလန်းအဲ့နဲ့ကလည်းခါပြည့်ပြည့်လမ်းခြေလမ်းကလည်းပဲအကျဲကြီးလမ်းမှာလားစိတ်စိတ်ကလေးပဲလမ်းမှာလားဆိုတော့စိတ်စိတ်ကလေးပဲလမ်းမှာတဲ့တိတ်အကျဲကြီးလည်းမလမ်းပါနဲ့နော်ဒါလည်းရေးကြည့်ရယ်ဈဉ္ဉံလျှောက်ရှုမှတ်တဲ့အခါကျတော့နောက်တစ်ခါဆက်ဆိုအောင်ဟိုဒီမကြည့်ဟိုဒီမကြည့်ရှေတီတီရှေတီတီရှုကြည့်အမြဲပဲရှုကြည့်အမြဲပဲအဲဟိုဒီဒီလည်းဈဉ္ဉံလျှောက်တဲ့အခါကျရင်ဈဉ္ဉံလျှောက်ပြီးတရားရှုမှတ်တဲ့အခါကျတော့ကိုဒီဒီမကြည့်ရဘူးကိုရှောက်တဲ့ဈဉံရှေ့တဲ့ကိုပဲကြည်ပြီးတော့ရှုရမယ်ရှေ့တဲ့ကြည်ဆိုလို့ဟိုးရှေ့တဲ့အိုးအေးကိုကြည်ရမှာလားဆိုအဲ့လိုလည်းမဟုတ်သေးဘူးလေဆိုပါအောင်မျက်လွာကိုချမျက်လွာကိုချလေးတောင်မြလေးတောင်မြကြည်ရအမှန်ပဲကြည်ရအမှန်ပဲအေးမျက်လွာကိုချထားမှာလေအိုးအေးကိုလှမ်းကြည့်ပြီးရှောက်အောင်မဟုတ်ဘူးတဲ့ညလာချဆိုတာလည်းပဲအောက်ကိုငုံထားမှလားဆိုတော့ခေါင်းကြီးကိုငုံထားမှလားဆိုတော့ငုံအောင်နော်အဲခေါင်းကြီးငုံထားရင်ဇက်ကြောတွေတက်လာတတ်တယ်လားခေါင်းကြီးလည်းငုံမထားခေါင်းကပုံမှန်ပဲထားညလာလေးချတာကိုရှေ့၄တောင်လောက်ပဲချီတဲ့နော်အဲ့လို၄တောင်လောက်ကြီးပြီးတော့ဈဉ္ညာရှောင်းမှုကိုလက်ကိုလည်းထားတာလိုသေးတယ်လက်ကနောက်ကိုပို့ထားရင်လည်းပို့ထားရှေ့မှာလက်ကိုပိုက်ထားရင်လည်းပိုက်ထားအဲဘေးကိုတော့လက်ကိုလက်နှစ်ဖက်ကိုဘေးချပြီးတော့မရှောင်းနိုင်ဘူးနော်အဲအဲ့ဒါလည်းလိုသေးတယ်ထားတော့အဲ့တော့ဆက်ပြီးတော့ဆိုအောင်ကြွာတာလှမ်းတာကြွာတာလှမ်းတာချလိုက်တာချလိုက်တာသေချာရှုပါလေသေချာရှုပါလေအေးဈဉ္ဉံလျှောက်တာပြီးနည်းနည်းလေးချိန်လေးချိန်လေးရလာပြီစိတ်ကလေးငြိမ့်လာပြီပို့ပြီးတော့စိတ်ကလေးငြိမ့်လာပြီဆိုလို့ရှိရင်၃ချက်ကြွားတယ်လမ်းတယ်ချတယ်ဟောရှူရမယ်တဲ့၃ချက်ဖြစ်လာပေါ့နော်၃ချက်ရှူလာဟုတ်ပြီအဲ့တော့မေးစရာရှိတယ်ဈဉ္ဉံလျှောက်တဲ့အခါမှာစိတ်တွေတခြားကိုရောက်သွားတယ်ဈဉ္ဉံလျှောက်တဲ့ဟာဒီခြေတော်ကလေးရဲ့လှုပ်ရှားမှုမှာစိတ်မရှိဘူးစိတ်ဆူးစိတ်ကူးတွေပေါ်လာတယ်ဆိုဘာလုပ်ရမလဲဆိုလို့ရှိရင်ဆိုအောင်ဈဉ္ဉံလျှောက်ခြင်းစင်တဲ့ရှောက်စင်စိတ်လွင်လင်းစိတ်လွင်လင်းစိတ်ပင်ရှုပါလေစိတ်ပင်ရှုပါလေအေးဈဉ္ဉံလျှောက်လို့စိတ်တွေပြန့်လွင့်သွားရင်လည်းပဲရှောက်နေတဲ့ဈဉ္ဉံလျှောက်နေတဲ့ဟာကိုရပ်လိုက်ပါ
ရပြီးတော့အဲ့ဒီပြန်လည်နေစိတ်เนาะစိတ်ကူးတဲ့စိတ်စဉ်းစားတဲ့စိတ်ကိုပဲရှုရမယ်တဲ့စိတ်တဏှုပဒနာပေါ့เนาะဒါလည်းပဲအရေးကြီးတယ်ရှုယောဂီတွေအဲ့ဒါစဉ္ညာကတာရှောက်နေတာစိတ်တွေကပြန်လည်နေတာမရှုမှတ်မိတဲ့အခါကျတော့တမာတိကအာမတက်လာဘူးတော့ရလိုလိုတလောက်မဖြစ်လာဘူးအာထုတ်တလောက်เนาะတမာတိမရလာအဲ့လိုဖြစ်တတ်တယ်ဟုတ်ပြီเนาะဘုံတို့ခန္ဓာကိုယ်ရဲ့လှုပ်ရှားမှုမှန်တယ်များအသေးစိတ်အမူအရာရှုမှတ်ဖို့ဆက်ပြီးတော့ဆိုကြည့်အောင်လက်ခြေကွေးလင်းလက်ခြေကွေးလင်းမြောက်ချလင်းမြောက်ချလင်းဆန့်လင်းရှုပါလေဆန့်လင်းရှုပါလေလက်ဒီခြေဒီကွေးရင်ဆန့်ရင်မြောက်ရင်ဒါတွေရှုပါတဲ့ကွေးခြင်းဆန့်ခြင်းကွေးခြင်းဆန့်ခြင်းမြောက်ချခြင်းမြောက်ချခြင်းပြုခြင်းစိတ်ကိုရှုပါလေပြုခြင်းစိတ်ကိုရှုပါလေအေးတမားဒီအကောင်းလာလို့ရှိရင်လည်းပဲမကွေးခင်မှာမဆန့်ခြင်းမှာကွေးခြင်းနဲ့စိတ်ကပေါ်လာတာအရင်ဆုံးဒါလေးကိုလည်းပဲတမားဒီအကောင်းလာရှုနိုင်တယ်ယောဂီကအဲ့လိုရှုလိုက်လိုက်တဲ့အခါကျရင်လည်းပဲကွေးခြင်းနဲ့ကွေးခြင်းနဲ့စိတ်ကလေးကိုရင်ရှုလိုက်ပြီးတော့မှကွေးတယ်ကွေးတယ်ဆန့်ခြင်းတဲ့အခါလည်းဆန့်ခြင်းနဲ့စိတ်ကလေးပေါ်လာတဲ့အခါဆန့်ခြင်းနဲ့ဆန့်ခြင်းနဲ့ပြီးတော့မှဆန်းနေဆန်းနေစသည်ဖြင့်ဒီလိုရှုမှတ်ပါတဲ့เนาะကဲရှေ့ဆက်ဆိုအောင်ရှေ့ကြည့်နောက်ကြည့်ရှေ့ကြည့်နောက်ကြည့်ဘေးကိုကြည့်ဘေးကိုကြည့်ကြည့်မိလင်းလဲရှုပါလေကြည့်မိလင်းလဲရှုပါလေအေးရှေ့ဒီနောက်ဒီဘေးကိုတစ်ခါလေးကြည့်မိတတ်တယ်ကြည့်မိရင်လည်းပဲကြည့်မိလို့ရှိရင်မြင်မြင်တယ်လို့ရှုရမယ်တဲ့เนาะကြည့်လို့မြင်လဲကြည့်လို့မြင်လဲမြင်တယ်ပဲမြင်တယ်ပဲဆွဲမြဲရှုပါလေဆွဲမြဲရှုပါလေအေးမြင်လည်းမြင်တယ်ဆွဲမြဲမြဲရှုရမယ်ကြားရင်လည်းကြားရရှုပေါ့နော်ဒီလိုရှုရမယ်တဲ့နောက်တစ်ခါခန္ဓာကိုယ်တန်ဆင်မှုတွေပြုလုပ်တဲ့အခါရှုမှတ်ပုံလေးတွေကိုဆက်ပြီးတော့ဆိုအောင်မျက်နာတိယမျက်နာတိယရေချိုးယာရေချိုးယာစားတော့ရလဲရှုပါလေစားတော့ရလဲရှုပါလေအေးမျက်နှာတက်တဲ့အရာထလာတဲ့အခါကျတော့ခရင်မောကနေပြီးတော့အရာထနေစပြီးတော့အမှုရာတွေခုနရှုမှတ်တယ်လို့ပဲရှုမှတ်မှာမျက်နှာသေးရေချိုးစားတော့စသည်စသည်အမှုရာပြူတိုင်းပြူတိုင်းမှာဘုံဘုံတို့ဒီခန္ဓာကိုအမှုရာလေးတွေကိုရှုမှတ်ပေးရမယ်တဲ့နောက်ဆုံးမြတ်စွာဘုရားဘယ်လောက်ဒီဟောတာလဲဆိုကျင်ကြီးကျင်ငယ်ဆွတဲ့အခါအထိရှုရမယ်တဲ့ဆိုအောင်ပေါ်လေးစွန့်ရပေါ်လေးစွန့်ရရှော်ဖို့ရရှော်ဖို့ရထိုင်ထရာလဲရှုပါလေထိုင်ထရာလဲရှုပါလေအေးတတိကိုနော်အားကောင်းအောင်ရှုမှတ်တဲ့အခါကျတော့အဲ့လို30တဲ့ခုနမူရာတွေခန္ဓာကိုယ်မူရာတွေပြောင်းလဲမှုတွေဖြစ်တန်းဖြစ်တိုင်းမှာအကုန်လုံးလိုက်ပြီးတော့ရှုပေးရမယ်တဲ့အိယာပြင်းလင်းအိယာပြင်းလင်းအိနိုးလင်းအိမ်တို့လင်ထလင်းရှုပါလေထလင်းရှုပါလေအေးအေးရပြင်နာဟလာအိတာနိုးတာနိုးကနေပြီးတော့ခန္ဓာကိုယ်မောကနေထလိုက်တာဒီကနေစပြီးတော့အားလုံးကိုရှုမှတ်ပေးရမှာတဲ့အဲ့လိုရှုမှတ်တဲ့အခါလည်းဘလို့လှူရှားသွားလာပြီးရှုမှတ်မလဲဆိုတော့ဆိုအောင်ဖြည်းဖြည်းလှူရှားဖြည်းဖြည်းလှူရှားဖြည်းဖြည်းသွာဖြည်းဖြည်းသွာရှုပွားအမြဲပဲရှုပွားအမြဲပဲအေးဖြည်းဖြည်းလှူရှားမှာနော်ရိုးရိုးပုံမှန်လှူရှားသွားလာသလိုမျိုးမြန်မြန်လှူရှားလို့ရှိရင်မြန်မြန်သွားလိုက်လို့ရှိရင်ရှုမှတ်မှုတတိကတိုက်နိုင်မှာမဟုတ်ဘူးဒါကြောင့်မလို့ဖြည်းဖြည်းလှူရှားဖြည်းဖြည်းသွားပြီးတော့တတိရှုမှတ်လို့ရအောင်တတိထားလို့ရအောင်တတိနဲ့ကပ်ပြီးတော့ခန္ဓာကိုယ်အမှုရာတွေမှာတတိအမြဲတမ်းကပ်ပါနေအောင်ဖြည်းဖြည်းလှူရှားပါဥပမာပေးထားတယ်ဆိုအောင်လူမမာနှင့်လူမမာနှင့်ဒူစွာကျင့်ဒူစွာကျင့်ရှုခွင့်တာလာပြီရှုခွင့်တာလာပြီအေးလူမမာနဲ့ဒူအောင်ကျင့်ရမှာနော်လူမမာနဲ့ဒူအောင်ကျင့်ရမှာမိမိလူမမာလှူရှားတဲ့အခါဖြည်းဖြည်းလေးလှူရှားတယ်သွားတဲ့အခါလည်းဖြည်းဖြည်းပဲသွားတယ်လို့ပဲယောဂီပုဂ္ဂိုလ်ကလည်းပဲလူမမာမဟုတ်ပဲလို့လူမမာလို့လှူရှားသွားလာမှုတွေကိုပြုပြီးတော့ဘာလို့ရမှာလဲဆိုတော့ကိုဝေဟာလာမနောတဘောဆိုတော့ဒီ၄မျိုးတတိပဋ္ဌာန်၄ခြင်းမူ၄ခြင်းကံ၄မျိုးကိုကြိုးစားပြီးပွားများအထုတ်ပေးရမှာ
ဆိုအောင်ဆက်ပြီးအောင်ဆက်ပြီးတော့ဒေဇိတ်မူယာဒေဇိတ်မူယာအဖျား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 တေချာရှုသင့်ပေတေချာရှုသင့်ပေအေးမူယာဒေဇိတ်ကိုတေချာချာကိုရှုသင့်တယ်တဲ့အဲ့လိုရှုမှတ်လိုက်တော့ဘာအကျိုးရနိုင်လဲဆိုရှင်းနောက်ရှုမှတ်ရှင်းနောက်ရှုမှတ်မှတ်ချင်းဆက်မှတ်ချင်းဆက်ရလက်မဲ့ဖို့ပဲရလက်မဲ့ဖို့ပဲအေးရှင်းနောက်ရှုမှတ်ဆိုတာရှေ့အယုံပေါ်လာနောက်အယုံဘယ်အယုံမှပေါ်ပေါ်ရှေ့ရောနောက်ရောအကုန်လုံးအမှတ်ချင်းဆက်နေအောင်လို့နော်ဆက်ဆက်နေအောင်လို့ပေါ့လစ်လက်သွားတာမရှိအောင်လို့တတိတွေဆက်ဆက်နေအောင်လို့နော်ရှုမှတ်ပေးမယ်ဆိုလို့ရှိရင်နဲ့မဲ့ဖို့ကိုမရနိုင်ဘူးလားဆိုတော့ရနိုင်ပါတယ်ဒါမြတ်စွာဘုရားကဘုံဘုံတို့အာမခံချက်နဲ့တတိပဌာနာတော့မှာဟောထားခဲ့တာเนาะခုနကပဲဆိုပြီးပြီပဉ္စံလေးပါရထားဖို့ယံကိုဝေမနောသဘောလေးတံအမပြုတိတတိပဌံတချောင်းဒီခရီးမလမ်းမှန်ဆိုတဲ့အတိုင်းပါဘောเนาะအဲ့တော့အဲ့လိုရှုမှတ်နိုင်မှာဘုံဘုံတို့ကတန္တရာမှာနေရီအကျေမပွားမချဲ့နိုင်မှာတန္တရာနဲ့ချဲ့သမားရှိရဲ့ဘုံဘုံတို့ခန္ဓာကိုယ်မှာနေချေတမထူတရားဆိုတာဘာလဲဆိုရင်တဏမာနဒိဋ္ဌိပဲဒီတဏမာနဒိဋ္ဌိဆိုရယ်ဒီတရားသုံးပါးဟာဘုံဘုံတို့တန်တရာမှာမနေမနာဒီဘဝပြီးနောက်ဘဝနောက်ဘဝပြီးနောက်ဘဝနောက်ဘဝပြီးနောက်ဘဝဘယ်တော့မှအဆုံးမထင်နိုင်တော့ရှေလျာလဆိုတာဒီတန်တရာကိုချဲ့ထွင်နေတာဟာဒီသုံးခုပဲဒီသုံးခုတကြောင်ဘာလို့ခေါ်လဲဆိုတော့ပပိစတရားလို့ခေါ်တယ်တန်တရာနေချေတရားနော်ဒါလေးကိုမဓုပိဏိကတော့မှာပဲမဇ္ဈိမနိကေမှာပဲဟောထားတာရှိတယ်ဒါလေးကိုဆောင်းဖို့လေးဆိုကြည့်အောင်မေမောထောင်လွှာမေမောထောင်လွှာအမြင်မာလျက်အမြင်မာလျက်ကျေပွားတဆွာကျေပွားတဆွာပပင်းစာဟုပပင်းစာဟုတင်ညာ၃မျိုးတင်ညာ၃မျိုးတရားစိုးတို့တရားစိုးတို့ပရမောဒတ်ယာဗမုတ္တယ6ဌာနဝေ6ဌာနဝေမှန်စွာရှုလျက်မှန်စွာရှုလျက်သိမြင်ချက်ကြောင့်သိမြင်ချက်ကြောင့်និតက်ခင်တွဲនិតက်ခင်တွဲឈីមွန်ဘွယ်တို့ឈីមွန်ဘွယ်တို့ပျောက်ွယ်ကင်းရှင်းပျောက်ွယ်ကင်းရှင်းမရှိခြင်းပင်မရှိခြင်းပင်မူရင်းမြင့်မမူရင်းမြင့်မនុတယနှင်လူတရားနေပါပအားလုံးပါပအားလုံးချုပ်ပြတ်သုံးသည့်ချုပ်ပြတ်သုံးသည့်နေဆုံးကန့်သက်နေဆုံးကန့်သက်မိန်တော်မှတ်သည့်မိန်တော်မှတ်သည့်သုံးမြတ်မဓုပိဋိတိသုံးမြတ်မဓုပိဋိတိဒီမဓုပိဋိကသုံးပါလို့ဆိုပြအဲ့လိုဟောထားတယ်တဲ့တန်ត្រာမှာအဲ့ချဲ့တယ်ဆိုတာကတဏမာနဒိဋ္ဌိဆိုတော့ဒီ3ခုပဲဒီ3ခုကိုအဲ့ဒီ6ဌာနမှာသူတို့ကလွှမ်းမိုးထားတယ်အဲ့ဒွါရ6ပါးဆိုတော့နေရာဌာနမှာသူတို့ကလွှမ်းမိုးထားတာကိုကိုကအမှန်တိုင်းရှုလိုက်လို့ရှိရင်နှစ်သက်ခင်တဲတွေ့တာတဲ့เนาะသဘောတွေကင်းသွားမယ်မမောတဲ့သဘောတွေထောင်လွှားတဲ့သဘောတွေမြင်မားတဲ့သဘောတွေကင်းသွားမယ်ဆိုလို့ရှိရင်အနုတ္တိယနဲ့တကွာမကောင်းတဲ့အကုသိုလ်တွေအားလုံးချုပ်ပြတ်တုံးတဲ့နိဗ္ဗာန်နဲ့ဆိုရဲเนาะဒီနိဗ္ဗာန်မျိုးဟုတ်ဘုံတို့ဝင်ရောက်နိုင်မှာဖြစ်တယ်ဒါကြောင့်မလို့ရှုမှတ်မှာကတော့ဒီသဘောတွေပဲဆက်ဆိုအောင်သက္ခူရူပသက္ခူရူပအကွာဆုံးလင်းအကွာဆုံးလင်းငင်္ဂါတွေ့သွားငင်္ဂါတွေ့သွားခံစားမှုထင်ခံစားမှုထင်ရဲစွာမှတ်သားရဲစွာမှတ်သားကျမ်းမာလီလင်းကျမ်းမာလီလင်းပပင်စပပင်စာမုတ်ချချေရောပင်မုတ်ချချေရောပင်အေးအဲ့တော့မျက်စိနဲ့အစင်းနဲ့ဆုံးရင်ဒါအတူတူပဲနားနဲ့အတန်နဲ့ဆုံးရင်ခံမြင်တွေ့သွားမယ်ကြားတွေ့သွားမယ်ခံစားမှုတွေဖြစ်လာမယ်ခံစားမှုတွေဖြစ်လာဒီတိုင်းနေလားမနေဘူးမှတ်သားမှုတွေပါလာမယ်ခံစားမှုနဲ့အတူတူတင်ညာမှတ်သားပြီးတော့မှားပြီးဆိုတာနဲ့အကြံတွေမှားအမှန်တိုင်းမသိရင်အမှန်မှားတော့တာနော်အမှန်မှားပြီးဆိုတာနဲ့အကြံမှားတွေ့မှားဆိုတဲ့တဏမာနဒိဋ္ဌိပပင်္စတွေကချဲ့တော့တာပဲတဲ့အဲ့လိုမချဲ့အောင်မလုပ်ရမလဲဆိုလိုက်အောင်သက္ခူရူပသက္ခူရူပစုံငါမြင်စဉ်စုံငါမြင်စဉ်တွေ့လျက်ခံစားတွေ့လျက်ခံစားပိုင်းခြားသည့်လည်းရင်ပိုင်းခြားသည့်လည်းရင်ရဲစွာမှတ်သား
ေဇောမတ္တဇမ္မာကင်းစင်ဇမ္မာကင်းစင်ပပင်္စပပင်္စလုံးဝချုပ်ရိုးပင်လုံးဝချုပ်ရိုးပင်အေးအဲ့လိုရှုမှတ်နိုင်ပြီအမှန်တိုင်းသိသွားပြီဆိုလို့ရှိရင်အဲ့ဇမ္မာတွေကျင်းသွားမယ်တဲ့တဏမာနဒိဋ္ဌိပပင်္စတွေချုပ်သွားမယ်ချုပ်သွားပြီဆိုရင်နိဗ္ဗာန်ကိုရောက်လို့လာမယ်ဒါကြောင့်မလို့ဘုံဘုံတော်ဥပဒနာဉာဏ်နဲ့အဲ့လိုခန္ဓာကပြနေတဲ့အရှိအမှန်အနိစ္စကိုသိမြင်အောင်အဲ့ဒီလိုအာယုံမှာနိစ္စလို့ထင်မြင်ဆွဲလန်းတတ်တဲ့ကိလေသာတွေဖြစ်ခွင့်မရအောင်ဒီလိုနည်းနဲ့ရှုမှတ်ပွားများအားထုတ်မှာပဲငြိမ်းပါပါတဲ့ကိလေသာကင်းကိလေသာနဲ့တကွာဖြစ်လာမယ်ကိလေသာနဲ့ပေါင်းပေါင်းပြီးတော့ဖြစ်မယ်ကံဘဝတိခန္ဓာတွေကိုသူဟာအကျိုးပေးခွင့်မရတော့ငြိမ်းတော့ကိလေသာကံဘဝတက်ခန္ဓာတွေမဖြစ်ဘူးမဖြစ်နိုင်အောင်အားထုတ်နေတာအဲ့ဒါဝိပဿနာကိလေသာကိုပယ်တယ်လို့ဒီလိုဆိုရတာပေါ့ဒါကြောင့်မလို့ဝိပဿနာကယုံနံတဘောလို့သိမြင်နိုင်လို့ရှိရင်ခုနပြောတဲ့ပညာအမျိုးမျိုးထင်မြင်ဆွဲလန်းတတ်တဲ့ပညာအမျိုးမျိုးပေါ်လာမှဖြစ်တတ်တဲ့ကိလေသာတွေကံတွေနော်ဘဝတက်ခန္ဓာတွေဖြစ်ခွင့်မရဘဲနဲ့တစ်ချက်ခုဆက်ချက်ပြဆိုသလိုမြင်စေခဏကြားစေခဏစသည်မှာမြင်နေကြတဲ့စသည်ဖြင့်တတိပညာနဲ့မမေ့မလျော်ရှုမှတ်ရုံရှုမှတ်လာပြီဆိုလို့ရှိရှုမှတ်လိုက်ပြီဆိုလို့ရှိရင်ဘုံလက္ခဏာဖြစ်ပေါ်နိုင်တဲ့နုတိယပိရုဌာနဝိတေကမဆိုတဲ့ကိလေသာတွေကံတွေအားလုံးနော်သူတို့မှတဆင်ဖြစ်ပေါ်လာတဲ့အပေဘေးတန္တရာဘေးအမျိုးမျိုးတွေကိုကင်းပျောက်ချုပ်ငြိမ်းသွားတာကိုသိမြင်နားလည်တဲ့ကိလေသာဘေးအပေဘေးတန္တရာဘေးကိုကြောက်တဲ့ပုဂ္ဂိုလ်တွေဟာတော့ဓဝရ6ပါးတကား6ခုကနေတတိပညာနဲ့စောင့်ကြည့်ရှုမှတ်တဲ့ဥပဒနာလုပ်ငန်းကိုမဖြစ်မနေဘုံဘုံတို့လှုပ်ဖို့မလိုဘူးလားလိုလားဗျာလိုပါတယ်ဗျာလိုတာဗောဒါကြောင့်မလိုအဲ့ဒီလုပ်ငန်းလိုရမယ်လို့ခုမြတ်စွာဘုရားကတောင်ဖို့နဲ့တူတဲ့ခန္ဓာကိုယ်ကြီးတွေကဘုံဘုံတို့မင်းတို့နဲ့တူတဲ့အဝိဇ္ဇာချုပ်မှတ်နည်းကိုမသိတဲ့အဝိဇ္ဇာကိုဖွင့်လှစ်တဲ့တတိပဋ္ဌာန်နော်ဘာဝနာဥပဒနာဘာဝနာပွားမြတ်တဲ့ပွားမြတ်တဲ့နည်းစနစ်ကိုမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကမပေးခဲ့ဘူးလားပြခဲ့တယ်အဲ့ဒီကြောင့်ဒါကြောင့်ဘုံဘုံတို့ဥပဒနာရှိမှန်ဤကိုမသိတဲ့အဲ့ဒီအဝိဇ္ဇာကိုဖယ်ရှားပြီးတော့ဗုဒ္ဓမရှိလဲလိုက်တန်ဆရာမှာလျှက်စည်းလက်တလို့လေးခဏလေးတွေ့ရတယ်ဘုရားရှင်သာသနာတော်ထဲမှာပဲအာထုံနိုင်တဲ့အဲ့ဒီဝိပဒနာအာထုံဤကိုတိပြီးတော့အာထုံခွင့်လဲရနေကြတယ်တန်ဖိုးရှိတဲ့ခဏကောင်းကိုမိမိတို့ဟာအတိအတိအပိုင်ပိုင်မိမိအသုံးချပြီးတော့အဲ့ဒီဥပဒနာဘာဝနာကိုကျိုးစားပွားများအထောက်ကြတဲ့ဖြင့်ခန္ဓာကိုယ်တောင်ဖို့တဲကဉာဏ်တကားလေးနိဗ္ဗာန်ဆိုတဲ့မြို့တော်ကိုဝင်ရောက်ဖို့ရာဉာဏ်တကားလေးကိုပိတ်ထားတဲ့အဝိဇ္ဇာမင်းတို့ကိုအတိအသည့်ဖွင့်လှစ်နိုင်ကြတဲ့ဖြင့်နိဗ္ဗာန်ကိုလွယ်ကူသောအချင်းအင်းမြန်တဲ့အသိဉာဏ်တို့ဖြင့်ဆက်ရောက်ပြီးတော့မျက်မှောက်ပြုနိုင်ကြပါစေခွန်တည်းသာဓုသာဓုသာဓုပါဗျာ